เดี๋ยวนะจอดมาแล้วมาเชื่อมโยงบ้านหนูกันเนี่ยเดี๋ยวนะจอดมาแล้วมาเชื่อมโยงบ้านหนูกันเนี่ยจะน้องใหญ่จีรุเชนจะมาพักกันยี่ปีหนึ่งมุดีเต็งกูยังเชื่อเรื่องเชื่อเรื่องพยาจีบีตะกี้จำมีคนนี้ยากกว่าจนไม่มีคณะกูรีวิธีมาเดียร์หนูมีกูตานอตะกี้นั่งท้องง่ายเนี่ยเสร็จกูก็จะได้กินท้องตัวเนี่ยเสร็จกูกูเนี่ยตัวบูด้วยล่ะจ้ากูเย่บูดูหุ่นนี่ไง แต่ในขณะเราเข้าใจว่าแต่เจ้าหน้าที่วันนี้บางทีเราเรียนมาเจ้าเสียก้อนหน้าดิ่งเงยตรีสัมปิจารุกเกลือบุญมีจะเกิดมาลูกเองมีแม่ยามพูนยานิบัญญัติยาปรมาตยาขณะยารณติสัตยามีกุศลเราเชื่อพิจิกาดูโจซาดีใจมาเป็นมาบ้านมันเนี่ยแต่ละตาตายาสีพิเศษกันละเชื่อเราพิจิกันนะจ้ามีอามีฮาดิ่งกันจ้าดามยาตัวนิบัญญัติเราเป็นกูเชนเนี่ยมีจะคู่วันเนี่ยขณะจัดเตรียมนิบัญญัติเราการเวทุอาลุงลานเตตัวมุนเองเจ้าว่าจีขมยา ทีนี้บ้านเนี่ยตรงนี้สิตากีตาเลเซนเนี่ยช่องเนี่ยตะกายอะไรแบบอะพูดเราจะยี่ตัวเลเซนเนี่ยช่องเนี่ยมโหดว่าผู้พิการเลยเจ้าเลยอะพูดทีนี้มาเจ้ามาเลยพิการว่าเลยไปกูก็ตามพาเลยที่เจ้าไปลงในมาเลยตากีตาสุดเลยมิวโดมิวตีนี่พอดีตากีตาสุดเลยอุตส่าห์ ตุ้มยาเดตามากองมาเว้ยอะกูเจียร์ตาเราตาฟ้าลิมันทำมาเยอะตากีตาบ้าจังเลยโชคดีเจียมยาไอ้ดอกตากีตาเย็นลูกเจียงกัดถั่วเนี่ยไอ้ดอกตุ้มยาเดตามากองมาไอ้ดอกนับไปดอกเลยเว้ยเจียงกัดสี่กัดถั่วปีลงช้างตาปีลงช้างตาสุดเลยอุตส่าห์แต่ปีลงช้างตามาเป็นลูกปู่ยูมาช้างตามาเลยช้างตาเลยสุดเลยอุตส่าห์ไอ้ดอกกูน่าดงอ่ะปีลงช้างตาเสียดอกอะไรหอดว่า พยายารณาเดียยารณาตังอายารณายารณาต้องมาหอมไอ้ยารณาสุราพยายารณาเดียยารณาตังอายารณาลูกอุ้งเจ้ากูน่ารู้ว่าเขาจำบ่อันนี้พี่รออ๋อปีลงช้างตาเสียรอรอยารณาดีหอบว่าไอ้ดอกสาเกต้ากระดังมาดีเลยเว้ยยารณาดีพี่นี่ยี่จีบาร์ดี ยารณาเรื่องนั้นเราเสียเราพยายามยารณาเรื่องนั้นเราได้พยายามยารณาเรื่องที่ยารณาเรื่องสังฆายารณาเรื่องยารณาเรื่องนั้นเราได้นู่นลูกอีมาเลยเว้ยยารณาเรื่องที่เราพยายามเตรียมสังฆายารณาเว้ยลูกเดียร์เนี่ยอะไรสิ่งที่เนี่ยพยายามยารณาเรื่องที่ยารณาสังฆายารณาเรื่องนั้นต้องมาเว้ยลูกอีเนี่ยอะไรพยายามเตรียมสังฆายารณาเว้ยไอ้ดอกพวกกูได้หาเนี่ย ยารณากูน่ะเสียรู้ว่าเราหอดว่าเลยยารณายาบุยี่จีบาเลยกูไปยารณายาบุยี่จีเลยเอ้งาเลยยารณาก็เรามาเกาหมูงาเลยยารณาก็เราอุปมาถ้าพูดกูมีอะไรสักเล็กงาเวียเลยยารณาบาไปดูเลยไปตัวจะเปลี่ยนไปอ่ะเอ้แต่งาเวลุไอ้ดอกตากีตาก็จะการมาดียารณาไปยาบุยี่จียารณาไปหาบาเลยเลยพยายารณาที่ยารณาตั้งงายารณายารณาไปยาบุยี่จีบาย ยารณาไปง่ะเป็นลูกปู่กูมีมาอย่างมาเลยเดียรณาไปแต่เมื่อเช้าวิบัติหน้าเดียจริงอ่ะอาทุกเดียปู่กูมายารณาไปอย่างแม่เจ้าแม่จะมาอาทุกเดียปู่กูอ่ะหรอไม่อยากบูรณาเลยแต่โมดีติดสันเนี่ยก็ยารณาไปอย่างพยายามเดียยารณาไปอย่างนับว่าจะขาดควายเลยเดียจริงก็พยายามกูอากูยามแม่แต่ยากูอากูยามแม่สังกากูอากูยามแม่เฮ้ยดูอากูจะได้เฮ้ยดู แต่ช่วงเราไปอากูอย่าอากูจังหวะเนี่ยพยายามจะอยากสังกากูลอกีเนี่ยก็เลยอากูจ้ะพยายามกูอากูจ้ะเนี่ยแต่ยากูอากูจ้ะเนี่ยสังกากูอากูจ้ะอากูจ้ะจะได้ยันนาบ้าไปไอ้ดอกอากูอย่าอากูจังหวะเนี่ยพยายามจะเลยอากูบ้าเนี่ยพยายามจะสิเลยเนี่ยแต่ยาเลยอากูบ้าเนี่ยแต่ยาจะสิเลยสังกากูเลยอากูบ้าเนี่ยสังกาจะสิเลยว่าจังเลยเนี่ยพยายามจะสิเลยเนี่ย แต่ยากูเล่นยี่สิเลยตั้งกากูเล่นยี่สิเลยแต่ตบาวาเบียร์ตบาวาอะคุณลายเอาเด็ดตั้งกากันมาดิตั้งการอ่ะเชื่อมยามยาโยตั้งการอ่ะมาดิอ่ะปริยาปริปาปริวีระตาธนาต้องยาชีบาดิตาธนาต้องยาชีเด่นเนี่ยก็ปริยาเนมีมาอุ้มยามติเกี่ยวกับกูปริยาเนมีเย่ปริปายเย่ปริวีระเย่ตาธนาต้องยาชีบาดิตาธนาฮะปริยาตาธนาปริปาตาธนาปริวีระตาธนาตาธนาต้องยาชีเด่นเนี่ยก็ปริยาตาธนามาอุ้มยามติเกี่ยวกับกู
သာသနာရေဒီသာသနာနှစ်ယောက်ကတော့ကိုယ်စိတ်ကလေးကိုယ်စစ်တော့သူများစိတ်မစစ်ခဲ့ဘူးဥပဒေကတော့ကိုယ်စိတ်ကလေးကိုယ်စစ်ခဲ့တော့ကိုယ်စိတ်ကလေးဖြစ်ပုံတွေဟာအကုန်လုံးသိလာတော့ပရိပတ်အကျင့်နဲ့ပရိသပရိပတ်သာသနာရေပရိဝေဒသာသနာရေဒီသာသနာနှစ်ယောက်ကတော့ကုန်းစင်အောင်စိတ်ကလေးတွေတော့သိပါရဲ့ပရိယနယ်မြေမှာတော့မသိခဲ့ပါဘူးလို့ဒါကြောင့်မလို့အခုလာရောက်တဲ့ဒကာတော်မတွေလည်းပဲဥပဒေတောင်းပန်ပါတယ်ပညာတက်ကလေးမှားပွားရင်ဘွေမယူပါနဲ့ဘာကြောင့်လဲဖရာအတိကိုမသိပါလို့မသိလို့ပါတဏ္ဍာရောအရှင်မြတ်များလည်းပဲဖရာတပည့်တော်တောင်းပန်ပါတယ်ဗျာပရိယနေမြေမှာဖရာပညာတော်ထားတဲ့အတိုင်းဟာဖြစ်မသိလို့ပညာတက်များမှားသွားလို့ရှိရင်ဘွေမယူပါနဲ့ဖရာတပည့်တော်တောင်းပန်ပါတယ်အဲလာပြီးတော့ဒကာကြီးတွေဒကာမကြီးတွေကလည်းပရိယကျွန့်ကျင်တဲ့ပညာရှင်ပုဂ္ဂိုလ်ကြီးတွေကလည်းဟေးဥပဇင်းကြီးရေသဲအင်ကူကဥပဇင်းကြီးဖရာအသိဟာဖရာခေါ်အသုံးနှုံးကဟောဒီလိုခေါ်ပါတယ်ဆိုဒကမာကြီးတွေကလာပြီးတော့ဥပဇင်းကြီးဒီလိုခေါ်ရတယ်ဆိုလို့ရှိရင်ဒကမာကြီးတွေကလာဆုံးမှလဲလာဆုံးမှလို့ရှိရင်ဥပဇင်းဆရာပါပဲဥပဇင်းနာဂမှုအသင့်ပါပဲဒကာကြီးတွေကလည်းပရိယနယ်မြေကတက်ကျွမ်းလိန်မာတဲ့ဒကာကြီးတွေကလည်းပရိယနယ်မြေမှာပညာရှင်ပုဂ္ဂိုလ်ကြီးတွေသဲကူကဥပဇင်းကြီးရေဖရာသိတဲ့အသိတွေဖရာပညာတော်ထားတဲ့အသိတွေကသမုဒိသစ္စာနယ်မြေကအဲဖရာခေါ်ဝေါ်သမုတ်ထားတဲ့ပြညတ်ကဒီလိုခေါ်ရတယ်ဆိုလို့ရှိရင်ဒကာကြီးတွေကလည်းပဲလာပြီးတော့ဥပဇင်းကိုဆိုဆုံးမဩဝါဒပေးလို့ရှိရင်ဥပဇင်းပြင်မှုအသင့်ပါပဲနာခံပါမယ်ဥပဇင်းတို့ကဆရာရှားနေရပါတယ်အဲဒီတော့သံဃာတော်အရှင်များများကလည်းပဲဖရာတပည့်တော်သည်ပရိယမကျွန့်ကျင်ခြင်းကြောင့်ပြညတ်တက်ကလေးများမှားသွားလို့ရှိရင်ဖြင့်သံဃာတော်အရှင်များများကလည်းပဲသင်ဥစဉ်ကြီးရေပရိယနယ်မြေကစာနယ်ကနေပြီဒီလိုအသုံးအနှုံရှိရပါတယ်ဒီလိုလေးများပြင်လိုက်ရင်ကောင်းပါပဲလို့ဆိုလို့ရှိရင်ဘုရားတပည့်တော်ရဲ့ဆရာအာနိသင်ပါပဲတပည့်တော်ယူသည်ကိုက်ညွတ်ပါတယ်တပည့်တော်နာခံမှုအသင့်ပါပဲတပည့်တော်ပရိယနယ်မြေမှာမကျွန့်ကျေခဲ့လို့ဘုရားအသိတွေကိုမသိခဲ့လို့ဘုရားအသိကိုမသိခဲ့ပါဘူးလို့ဥစဉ်ပရိယနယ်မြေမှာဘူပိတ်ခဲ့ပါတယ်လို့ဒါကြောင့်မလို့ဘုရားကလည်းဟောထားပါတယ်သာသနာ၃ရရှိတဲ့အ ਨੇ ကပရိယသာသနာပฏิပတ်သာသနာပฏิဝေဒသာသနာသာသနာ300ရှိပါလေဒီသာသနာ300ဟာဖြင့်တိတခိုင်မာအောင်ဟာဖြင့်ပရိယဆိုတာကအကြောင်းတရားပါပရိယအကြောင်းတရားကနေပြီးတော့ပฏิပတ်အကျိုးတရားပါပฏิပတ်အကျိုးတရားကနေပြီးတော့ပฏิဝေဒဆိုတာကအကြောင်းပြန်လိုက်တော့ပฏิပတ်အကြောင်းတရားပြန်အကျိုးတရားကအကြောင်းပြန်လိုက်တော့ပฏิဝေဒအကျိုးတရားပါလို့အကြောင်းတရားဆိုတာပฏิပတ်ပါပဲပရိယပါပဲဒါကြောင့်မလို့ပရိယလည်းပရိယပညာရှင်ကြီးတွေဥပဇင်းတို့မပဲပါဘူးလို့မသိလို့ပါစာမတက်လို့ပါစာတော့ဘူကိုပိတ်ဘာမှမသိဘူးအခုဥပဇင်းဆရာတော်ကြီးတွေသမတော်ကြီးတွေရှိတယ်အဲပရိယကျွန့်ကျေတဲ့အခုလည်းပါပါတယ်အခုထေကြီးတစ်ပါးပဲပါအဲထေကြီးတွေဆိုရင်ဝါဆိုဆိုရင်အားကြီးပါပဲဝါတော့30ဝါတော့40အဲဝါတော့40ဝါတော့50ဒီလိုထေကြီးတွေရှိပါတယ်အဲ့ဒီထေကြီးတွေဟာဥက္ခရေစာနယ်ကဒီလိုပရိယဘုရားအသိကဒီလိုသိတယ်ကွာဒီလိုလေးများစိတ်ကလေးများပြောင်းခေါ်လိုက်လို့ချင်းမင်းခေါ်တာနဲ့ဟိမင်းအခေါ်နဲ့ဟောဒီအခေါ်နဲ့များပြောင်းပြီးခေါ်လိုက်လို့ရှိလို့ရှိရင်ဖြင့်သိလျော်တယ်ဟိဥက္ခရေဒီလိုများပြောလိုက်ပြီဆိုဥပဇင်းဟာဖြင့်အာသိဝင်သာဟောတာပဲအဲ့တော့ဘုရားအသိမှကိုကမသိပဲကိုဘုရားအသိမသိခြင်းကြောင့်မလို့ဆရာတော်သမတော်ကြီးတွေဟာဖြင့်ဆိုဆုံးမဩဝါဒပေးတဲ့ဇကားတွေကိုနားထောင်နေရပါတယ်ဥပဇင်းဟာအဲ့တော့ပฏิပတ်အကျင့်နယ်ရဲ့ပฏิဝေဒနယ်ရဲ့သာသနာနှစ်ယောက်ကတော့စိတ်ကလေးတွေကိုအချက်ထားပုံသိ။ဘာကြောင့်လဲ။ဘာကြောင့်သိလဲ။ကိုယ်စိတ်ကလေးကိုစစ်လို့။ကိုယ်စိတ်ကလေးကိုစစ်တော့စိတ်တွေကိုသိတော့ကိုယ်စိတ်ကိုစစ်တော့သူများစိတ်တွေပါပုံသိတာ။ဘာကြောင့်လဲ။ကိုယ်စိတ်ကိုစစ်တာကို။ဘုရားကလည်းဟောထားတယ်မင်းစိတ်မင်းစစ်။သူများစိတ်ကိုမစစ်နဲ့။သူများအပြစ်ကိုမရှုနဲ့။မင်းအပြစ်မင်းရှု။ဥပဇင်းတို့အတိတ်ကာလတုန်းက46နှစ်လုံးလုံးဟာဖြစ်သူများအပြစ်တွေကြီးရှုခဲ့။ဘယ်သူကမကောင်းဘူးကွာ။အလကားပါကွာ။ဒီလိုအပြစ်ကြီးရှုလေ။ကိုအပြစ်တော့ကိုမရှုခဲ့ဘူးဗျာဥပဇင်း46နှစ်လုံးလုံးအခုဒီမှာ46နှစ်ကြောတဲ့ဒကာကြီးတယောက်ရှိသေးတယ်အဲဒီဒကာကြီးလည်းအခု46နှစ်ကြောပါပြီဗျာတဲ့သာကိတ္တကသာသာပါပြီဗျာလို့သူကခဏခဏရှောက်တယ်ဥပဇင်းလည်းပဲ46နှစ်လုံးကတော့အဲကိုစိတ်ကိုမစစ်ခဲ့ဘဲနဲ့သူများစိတ်တည်းကြီးစစ်ခဲ့တယ်ဗျာသူများစိတ်တည်းကြီးစစ်တယ်သူများအတင်းကြီးပြောတယ်သူများမကောင်းကြောင်းပြောတယ်ကိုမကောင်းတာတော့မပြောဘူးကိုကတော့ကောင်းတယ်လို့ထင်ခဲ့ဘာကြောင့်လဲတဲ့ကိုစိတ်ကလေးကိုမစစ်ဘူးသူများစိတ်တည်းရှောက်တယ်အဲဒါကြောင့်လို့ဖခင်ကလည်းမင်းစိတ်မင်းစိတ်မင်းစိတ်စစ်လို့ရှိရင်မင်းစိတ်ဖြစ်ပုံနဲ့အကုန်သိလာနိုင်တယ်အဲ့ဒါကြောင့်မလို့ဘုရားကလည်းဟောထားတယ်ကိုနာတော်ကပြည်လုံးချမ်းသာဆရာတော်ကနေပြီးတော့အဲ
ရတနာသုံးပါဘုရားရတနာတရားရတနာသံဃာရတနာရတနာသုံးပါဟောပါအဲ့တော့ဥစဉ်ကတော့ပြစ္ဆုတ်ပါတရားဗျတရားဘယ်တရားဟောရမလဲဆိုတဲ့ဥစ္စာထလာတဲ့ကမသိသေးဘူးဟောကနေပြီးတော့ပြည်လုံးချမ်းသာတရားတော်ဟောလိုက်တဲ့ဩအဲ့ဒီမှာအဲ့ဒီအတန်လေးကြားလိုက်တယ်ဘုရားရတနာတရားရတနာသံဃာရငါဒီညတော့ဒီတရားအစပဲငါတရားတစ်ပုဒ်ကိုရကြပါဟာအဲ့တော့အဲ့ဒီတရားကတော့ယရနာကနေပြီးတော့အခုဘုရားယရနာတရားယရနာသံဃာယရနာယရနာ ड़ी ပါပဲလို့ဒါတွေကသမုဒိသစ္စာနဲ့ကယရနာရှိပရမတ်သစ္စာနဲ့ကယရနာရှိတယ်ဒီလိုကံတရားညာတရားနှစ်ဌာနကွဲသိမှာဘုရားကလည်းဟောထားတယ်အဲအဲဘယ်လိုဟောထားလဲတဲ့သမုဒိသစ္စာပရမတ်သစ္စာနှစ်နဲ့ကံနဲ့ကတ္တာကွဲသိရဒါကြောင့်မလို့ကံနဲ့ကတ္တာကွဲသိရပရမတ်သစ္စာသမုဒိသစ္စာသစ္စာနှစ်နယ်ပါကံနဲ့ကတ္တာကိုဒီလိုသိရဒါကြောင့်မလို့ပြဉ္ညာနဲ့ပရမတ်နှစ်ခုစပ်သိရပြဉ္ညာပရမတ်သိပေတဲ့လူမြတ်မဆိုရဘူးတဲ့သုံးလုံးဆရာတော်ဘုရားကြီးပြောသလိုပေါ့ပြဉ္ညာပရမတ်သိသည်မှလူမြတ်မဆိုရပြဉ္ညာနဲ့ပရမတ်ကွဲသည်မှလူမြတ်မဆိုရတဲ့ပြဉ္ညာပရမတ်စပ်သိမှသိတတ်သူမှမြတ်တယ်အဲ့ဒီတော့ဒါကသမုဒိသစ္စာဒါကပရမတ်သစ္စာဒါကကံတရားဒါကဉာဏ်တရားဒီလိုနှစ်နယ်ကံရဲ့ကတ္တရဲ့ကွဲသိပြီဆိုရဲ့အများဆုံးတရားကြကြကံနယ်ကြီးသိလို့ရှိရင်လုံလုံရရရှုံးတော့ဘာကြောင့်လဲသမုဒိသစ္စာတခုတည်းသိပရမသစ္စာနည်းမြင်မှသူမသိဘူးအဲ့ဒီတော့ကံတရားညာတရားယရဏသုံးပါတဲ့လောကီနယ်ကလည်းယရဏပဲဖယားယရဏရဲ့တရားယရဏရဲ့သံဃာယရဏရဲ့ယရဏပဲသမုဒိသစ္စာနဲ့ဓာကံနေသမုဒိသစ္စာနဲ့ကဒါကြောင့်မလို့ပရမသစ္စာနဲ့ကလည်းဖယားယရဏယတရားယရဏယသံဃာယရဏယယရဏပဲအဲ့ဒီတော့ဖယားကတော့ဟောထားတယ်ဖယားကိုအာကိုရမယ်တရားကိုအာကိုရမယ်သံဃာကိုအာကိုရမယ်ဖယားကတော့ဒီလိုဟောတယ်အဲ့ဒီတော့ဖယားကိုအာကိုရမယ်ဆိုဖယားမျက်စိလဲသံဃာကိုအာကိုရမယ်ဆိုသံဃာမျက်စိလဲပုပ်ပူလေးပုပ်ပူလေးအဲတရားကိုအာကိုရမယ်ဆိုတရားမျက်စိလဲဘာကြောင့်မျက်စိလဲသလဲတဲ့အခုကြည့်လေတချို့ဖယားမျက်စိလဲတာပြောတာလေဒီမှာကိုယ့်အိမ်မှာကြောက်စင်းလူဖယားတွေထားကြဖယားကတော့စိတ်ပဲဟောတယ်စိတ်ပဲဟောတော့ဘယ်နဲ့ကြောက်မလဲကြောက်စင်းလူဖယားကြီးရှိတယ်ဖယားကငါဤကိုယ်စားရုပ်ပွားတော်ငါဤဖယားတော်ကိုမြင်လိုက်လို့ရှိရင်ငါဤဖယားရုပ်ပွားတော်မြင်လိုက်လို့ရှိရင်ငါဖယားကိုတတိတံဝေဃာတိရပြီးတော့ကုန်းဝစ်ချလိုက်လို့ရှင်ကံရတယ်ကုသိုလ်ရအောင်ဆိုပြီးတော့ငါမရှိသေးတော့ရုပ်ပွားတော်ဆိုတဲ့ဥစ္စာကိုကံတရားထားခဲ့တယ်ငါဖះမြင်လိုက်လို့ရှင်တတိတွေရပြီးတော့အော်မြတ်စွာဘုရားကိုတော်မြတ်ကြည့်ပါလားလို့မြင်လိုက်လို့ရှိရင်ပြဲအဲ့ဒါကုန်းပြီးတော့ဝစ်ချလိုက်လို့ရှင်ကုသိုလ်ကံနေရကံရတာအဲ့ဒီတော့တချို့ဟာဖះမျက်စိလဲတယ်ဆိုတဲ့ဥစ္စာဘယ်ဟာလဲဒီမှာဘယ်ပဲစိတ်ဖះကဟောတော့ဒီဖះတော့အင်းကဖះတွေတော့မဖះကိုတော့မဟုတ်တော့ဘူးဘယ်ဖះမှလဲတဲ့ရွှေရုံဖះမှနောက်ပြီးတော့ဟောက်အောင်မှတရားနဲ့ရှစ်တောင်ဆိုလာတဲထားတယ်အဲ့ဒီဖះမှနောက်ပြီးတော့ကြိုက်ချင်းရုပ်ဖះမှဖះကလင်းငါအဆူတွေများဒီလောက်တော့များမနေပါဘူးအဲ့ဒီတော့ကိုယ်အင်းကဖះတော့ကိုပြက်ပြက်ပယ်သွားပြီးတော့ကြိုက်ချင်းရုပ်သွားကြိုက်ချင်းရုပ်ဖះသွားမှဆိုတော့ဒါဖះမျက်စိလဲတာဘူးဖះမျက်စိလဲတာဆိုကြိုက်ချင်းရုပ်သွားပြန်တော့ဟောခရင်သဘုံနဲ့တွေ့တော့သေးကုန်တော့ဒါပါဘာကြောင့်သိရလဲဆိုတော့ဖះမျက်စိလဲလို့အဲကြိုက်ထီးရုပ်သွားလိုက်တယ်ကြိုက်ထီးရုပ်သွားတော့ကြိုက်ထီးရုပ်ကရင်သဘုံနဲ့တွေ့တော့ဟောသေးကုန်အဲ့ဒါဘာကြောင့်သိလဲတဲ့ဖះမျက်စိလဲလို့အဲဖះမျက်စိလဲတယ်ရွှေကုံဖះကတကိုးကြည့်တယ်ဒီလိုဖြစ်လာရွှေကုံဖះကမြတ်တယ်လို့ဒီလိုထင်တယ်ဖះပဲဖះကတော့အဲစိတ်တခုလေးပဲအဲ့တော့ကိုယ်အိမ်ကဖះကလည်းရွှေကုံဖះလိုပါပဲစိတ်ပါပဲကြိုက်ချင်းရုပ်ဖះကလည်းပဲစိတ်ပါပဲဒီကနေမှန်ပြီဥတိုက်လိုက်လည်းပဲဖះကစိတ်ခေါ်ထားတော့အဲ့ဒါဘာကြောင့်လဲတဲ့မဟုတ်ဘူးကိုယ်အိမ်ကဖះတော့မဟုတ်ဘူးကြိုက်ချင်းရုပ်ဖះသွားမှရွှေကုံဖះသွားမှရွှေမော်တော့ဖះသွားမှအဲ့ဒါတွေကြတော့အဲ့ဒါကပုံမြတ်တယ်လို့ထင်အဲ့ဒါဘာလဲတဲ့ဖះမျက်စိလဲဖះမျက်စိလဲကုန်ဖះမျက်စိလဲတရားကရောတဲ့တရားကလည်းမျက်စိလဲဘယ်လိုတရားမျက်စိလဲသလဲတဲ့အခုအမြုပ်မြုပ်အယွာယွာမှာဝိပဿနာဝိပဿနာဝိပဿနာနဲ့တခါတည်းအာကြည့်တယ်ဝိပဿနာအသံကြီးကထွက်နေတာကဝိပဿနာဝိပဿနာဆိုတော့အသံကြီးထွက်နေတာပဲအဲ့ဒီတော့
ဒါကြောင့်မလို့ဘုရားရှင်ကိုတော်မြတ်ကြီးကလည်းပဲဟောတာတယ်သစ္စာ၄ပါးတရားတော်မြတ်ကြီးအမှန်တရားတွေသိမှမသိလို့ရှိလို့ရှိရင်ဖြင့်ဟိုဆရာကပြောလဲဒူးထောက်ပါမယ်ဒီဆရာကပြောလဲဒူးထောက်ပါဟိုဆရာကပြောလဲဟုံနုံနုံဒီဆရာကပြောလဲဟုံနုံနုံအဲအဲ့ဒီလိုတရားကြပြန်တော့လည်းပဲတခါတည်းတရားတွေဟိုတရားကကောင်းတယ်ဒီတရားကကောင်းတယ်ဘုရားကတော့အကုန်လုံးတရားကြီးဟောဟောဒီတရားမှတရားမှန်တယ်ဒုတိယမှာတရားဒီလိုဆိုတယ်ဘုရားကတော့ဟောထားတာကတရားဟာတော့သဘောပေါက်သွားလို့ရှိရင်ညှင်းဖို့လည်းမလိုပါဘူး။ဘာကြောင့်လဲတဲ့ဘုရားကအကုန်လုံးတရားကြီးဟောထားတာကိုဘယ်လိုတရားကြီးဟောထားလဲ။တကား6ပေါက်အာယုံကအာယုံ6နဲ့တက်ခိုက်တိုင်းတက်ခိုက်တိုင်းမြင်တာလည်းတရားကြားတာလည်းတရားနားတာလည်းတရားစားတာလည်းတရားထိတာလည်းတရားသိတာလည်းတရားယူတာလည်းတရားပေါက်တာလည်းတရားလှမ်းတာလည်းတရားထိုင်လိုက်တာလည်းတရားအိပ်လိုက်တာလည်းတရားအကုန်လုံးတရားကြီးပဲတဲ့ဘုရားဟောတယ်မြင်တာလဲသင်္ပရမကြားတာလဲအတံပရမနာနာလဲနံပရမစားတာလဲယတာပရမထိတာလဲအတွေ့ပရမသိတာလဲဓမ္မပရမအကုန်လုံးပရမကြီးပဲအကုန်လုံးတရားကြီးပဲအဲ့ဒီတော့ဟိုတရားကဟုတ်တယ်ဒီတရားကဟုတ်တယ်အဲ့ဒါတရားမျက်စိလဲအဲ့ဒါတရားမျက်စိလဲတယ်လို့ခေါ်တယ်အကုန်လုံးတရားကြီးပဲသူတရားမှန်တယ်ငါတရားမှန်တယ်မဟုတ်ပါဘူးသဘောပေါက်သွားရင်တစ္ဆာ၄ပါးရရင်အမှားပဲအဲတရားမျက်စိလဲသံဃာကြပြန်တော့မျက်စိလဲပြန်တယ်သူဖုံးကြီးကမျက်တယ်ကွာဟုတ်ဖို့တို့ဖုံးကြီးကမြတ်တယ်ဟိုဖုံးကြီးကမဟုတ်ပါဘူးကွာဟောဒီလိုဆိုတယ်သံဃာဆိုတာဘာဖြစ်လဲတဲ့ဖရာအေရောခြုံထသံဃာကြီးအဲ့ဒီတော့တို့တန်တို့ဖုံးကြီးကမဟုတ်တယ်ဟေ့ဟိုဖုံးကြီးကတော့မဟုတ်ဘူးမမြတ်ဘူးဟိုဖုံးကြီးကဘယ်လိုနေတယ်ဆိုတော့အဲ့ဒါသံဃာမျက်စိလေနောက်ပြီးတော့လည်းပဲဘယ်လိုဖြစ်တယ်လဲတဲ့တို့ကရွှေချင်းကွာတို့ကသုဓမာကွာတို့ကကံကွာအဲ့ဒီတော့ဓမ္မကြီးတွေကတခါသံဃာမျက်စိလေဗျာတို့ရွှေချင်းကကောင်းတယ်တို့ရွှေချင်းကသီလရှိတယ်ဘာမှမလုပ်ဘူးအဲ့ဒီလိုတကားတင်းပြင်းတို့သူ့ဓမ္မတွေဘာတွေကကြတော့ဘယ်လိုဖြစ်ပြောလိုက်ပြန်လဲအလကားပါကွာအလကားနေချင်းတို့နေသွားချင်းတို့ဟောဒီလိုဖြစ်တယ်အဲ့ဒါပါလေတဲ့သံဃာမျက်စိတယ်သံဃာဆိုတာပါလေတဲ့ဖယားဤအေရော်ခြုံထားတာဖယားဤအေရော်ခြုံထားတာကိုယ်အလုတ်ကကိုယ်စိတ်ကကိုယ်အလုတ်ကသံဃာကြီးမှသံဃာပဲကိုယ်ကနေပြီးတော့ကိုယ်စိတ်ကိုမစစ်ဖဲနဲ့ဘယ်နဲ့ကြောင့်သံဃာသွားပြစ်မှားလိုက်လဲဆိုတော့အဲ့ဒါသံဃာမျက်စိလေတယ်လို့ခေါ်အဲ့ဒါပါလေတဲ့ဖယားယရဏတရားယရဏသံဃာယရဏယရဏ၏လောကိနေကယရဏပဲအဲ့ဒီတော့ပုဂ္ဂိုလ်တွေယရဏတော့ယရဏသမှုတိသစ္စာနဲ့ကဖယားရဲ့ယရဏရဲ့တရားယရဏသံဃာယရဏယရဏတော့ဖြစ်ပါလေနဲ့ဖယားကိုလည်းမျက်စီလဲတယ်တရားတွေကိုလည်းမျက်စီလဲတယ်သံဃာတွေလည်းမျက်စီလဲကုန်ပြီကိုချိုးနေကုန်အဲ့ဒါဥပါဒဏ်တွေဖြစ်နေပြီအစွန်းနှစ်ပါးမလို့ဘူးအစွန်းနှစ်ပါးမလို့ဘူးသုက္ကံနဲ့သူပြုတ်တာသူလောက်တာသုက္ကံကိုပြုတ်တာကိုကံသူပြုတ်တဲ့ကံကိုကိုကဝင်ပြီးတော့ရော့ပြီးတော့မလိုက်အဲ့တော့ဘုရားကလည်းအကုသို့ကံကုသို့ကံဒီနကံပဲတတ်တာအဲ့တော့ဒါကြောင့်မလို့သာကိတကဒဂရမတွေဘုရားလည်းမျက်စိမလဲပါနဲ့တရားလည်းမျက်စိမလဲပါနဲ့သံဃာကိုလည်းမျက်စိမလဲပါနဲ့လို့မျက်စိလဲသွားမှဆိုလို့အတိပေးတာပါဗျာဥပဇင်ကစာမတတ်လို့သဘောဟောတာပါဗျာနဲ့စာကတော့ပိပိတုံကာကြီးကာသာကဲ့မရောက်ညာတချမ်းပဲတောင်ဒီမှာဥစဉ်နေဘယ်လိုဖတ်လဲကဲကန့်ကောင်စကားပြောလိုက်မှာဥဥက္ကဋ္ဌဆိုတာဟိုကနေပြီးဒီကနေပြီးတော့အဲလက်မှတ်လေးရဲစာလေးထည့်လိုက်တော့ဟိုကြောင့်ဒီကြောင့်စာထည့်လိုက်တော့ဥစဉ်နာမယ်မရေးတာလို့ဥစဉ်ကြီးခေါ်ရဥက္ကဋ္ဌဘယ်လိုရေးရပါလဲဗျာဒီလောက်ပါစာမတတ်ပါဘူးစာတတ်လို့ဟောနေတဲ့ဓမ္မခတိကတော့မဟုတ်ဘူးဗျဓမ္မခတိကလို့တော့မထင်နဲ့ဓမ္မခတိကလို့တော့ဥစဉ်ဟာဓမ္မခတိကလည်းမဟုတ်ဘူးဘာကြောင့်လဲတဲ့အယုတ်ကြည်ကြည်အေခါလူသိရင်သိမသိတရားရဆိုသံဝေကတိဖြစ်ပြီးတော့ကိုဟာကိုကျင့်တာသူများဖို့မပါဘူးအတိတ်ကလာတော့သူများဖို့လည်းမပါဘူးသူများတရားဟောဖို့လည်းမပါဘူးတရားဟောခြင်းတဲ့စိတ်လည်းမရှိဘူးဦးစင်အတိတ်ကလာတော့ဦးစင်ဆရာတော်ကိုလျှောက်တပည့်တော်ဗျာတပည့်တော်သင်္ဃသုံးတယ်နဲ့တပည့်သလုံးရှိပါတယ်တပည့်တော်ဟာလားတပည့်တော်တပည့်တော်တပားနေနေပြရတယ်ဗျာတပည့်တော်ယာတာနုဘဝတော့အခုတည်းကမရွတ်တော့မဖတ်တတ်လို့ပတ်စင်နေများလို့မဖတ်တတ်ဘူးဖတ်တော့ဖတ်ခြင်းတယ်ဒီယာတာနုဘဝတော့သူများရွတ်တော့ရွတ်ခြင်းတယ်ဗျာရွတ်ခြင်းပေးတဲ့သူများရွတ်တော့ရှာလည်းမလိုက်တာ။ဘာကြောင့်လဲတဲ့။ယာသာနုဘဝါတော့အခုတည်းကမလုပ်တတ်ပါဘူး။အဲ။ဘာကြောင့်လဲ။ပရိယနေမြေမှာဘူပိတ်ခဲ့။ဒါကြောင့်မလို့ဒဂရမတွေမျက်စိလဲသွားမှာဆိုလို့ဖယားကိုလည်းမျက်စိမလဲကြနဲ့။တရားကိုလည်းမျက်စိမလဲကြနဲ့။သံဃာကိုလည်းမျက်စိမလဲနဲ့။အဲ့တော့မျက်စိလဲသွားလို့ရှိရင်ကိုချိုးနေကြ။အဲ့ဒါကြောင့်မလို့အခုမျက်စိမလဲရအောင်ပါကို။အဲ။ခန္ဓာမှာသုံးစလိုက်ရင်ညာစိုက်လိုက်လို့ရှိရင်ဖြင့်ဘုရားလည်းမျက်စိလဲမှာမဟုတ်ဘူးတရားလည်းမျက်စိလဲမှာမဟုတ်ဘူးသံဃာလည်းမျက်စိလဲမှာမဟုတ်ဘူး
ဘာကြောင့်လဲတဲ့စိတ်ကလေးအပြင်းမဲ့ထွက်မှာမဟုတ်ဘူးအနောက်မဟုတ်လို့ရှင်သူများစိတ်တွေကြီးဆက်လိုက်လိမ့်သူများစိတ်တွေဆက်လိုက်ပြီဆိုကိုချိုးနေကြတယ်အဲ့ဒီတော့ကိုချိုးမနေရအောင်အခုနောက်ပိတ်ဆုံးသာသနာမှာဖရာယရဏတရားယရဏသံဃာယရဏလက်ဦးနှစ်တေနှစ်တေတုန်းကဝိပဿနာခေတ်မရောက်ခင်တုန်းကတော့ဖရာယရဏတရားယရဏသံဃာယရဏသမုဒ္ဓိသစ္စာနဲ့ကဖရာရဲ့တရားရဲ့သံဃာရဲ့ယရဏတွေပွင့်လင်းတယ်သမုဒ္ဓိသစ္စာနဲ့အခုနောက်ပိတ်ဆုံးသာသနာ2500တပတ်ပြန်လှည့်လာတော့ဘုရားသာသနာတပတ်ပြန်လှည့်လာတော့ကာလဝိမု ക്തി ကိအနတ္တသာသနာတပတ်ပြန်လှည့်လာတော့လောကုတ္တရာနယ်ကဘုရားရဲ့ယရဏရဲ့တရားယရဏရဲ့သံဃာယရဏရဲ့ဟောပေါ်လာအဲ့ဒီတော့သမုဒ္ဓိသစ္စာနယ်ကလည်းဘုရားတရားသံဃာယရဏပဲဒါကံတရားတွေကံပြုတ်ရမယ်တရားတွေကံကိုချိန်နှင်းလို့မရဘူးအဲသောတာပန်ပုဂ္ဂိုလ်သရဂံပုဂ္ဂိုလ်အနာဂံပုဂ္ဂိုလ်ဒီပုဂ္ဂိုလ်ကြီးတွေအဝိဇ္ဇာမကုန်ခန်းတဲ့ပုဂ္ဂိုလ်ကြီးတွေဟာဖြင့်ဒီကံ၄ကိုအကြီးအကျယ်လုပ်ပါလေ။ဒါကြောင့်မို့သမုဒ္ဓိသစ္စာ၊ပရမတ်သစ္စာ၊ကံတရားညာတရားနှစ်နယ်ကိုတွဲသိရမယ်။ကံနယ်တွင်သိပြီဆိုလို့ရှိရင်အမြတ်လည်းအမြတ်ဆုံးတရားမရဘူး။အဲ့ဒီတော့ကံတရားညာတရားတရားနှစ်ပါးရှိတဲ့အ내ကအော်ဒါကံနယ်ကနေတဲ့သမုဒ္ဓိသစ္စာနဲ့ကဘုရားပြညတ်တော်ထားတဲ့သမုဒ္ဓိသစ္စာလည်းတတ်ထားပါလား။ကံနယ်ပဲဒါကညာနယ်ပဲညာတရားကံတရားနှစ်ဌာနရှိတဲ့ပြညတ်တရားပရမတ်တရားလောကီတရားလောကုတ်တရားတရားနှစ်ပါးရှိတရားနှစ်ပါးရှိအဲ့ဒီတရားနှစ်ပါးကိုသိရမယ်စပ်ပြီးသိရဒါမှအမြတ်ဆုံးတရားရမယ်အဲ့ဒီတော့ဂုဏတုံးကလောကီဖယားလောကီတရားလောကီသံဃာမျက်စိလဲပုံကိုပြောသွားတယ်မလဲကြနဲ့ဖယားဆိုတာလဲကိုယ်အိမ်မှာရှိတယ်ဒါကအဲအခုခေတ်ကြီးမှာဟိုသွားခြင်းဒီသွားခြင်းမသွားခြင်းနဲ့ဘေးတွေတွေ့ကြအဲ့ဒီတော့ဘေးတွေတွေ့ကြမှာလို့တို့တော့ဟိုမှာအဲဖယားမျက်စိလဲတဲ့ပုံကတော့သွားပေါ့ကြိုက်သေးရုပ်တွေပဲလေအဲ့တော့သွားခြင်းသွားပေါ့ဖယားမျက်စိလဲတဲ့ပေါ့ဟိုဖယားကြမ်းမမြတ်တယ်လို့ထင်တာကိုသွားပေါ့အဲ့တော့ရွှေကောင်ဖယားလည်းသွားပေါ့အဲ့တော့ကုသိုလ်တော့ရပါလေအဲ့တော့ကံတရားကိုလှုပ်ကြပါကြက်ကြက်လှုပ်ပါဖယားမျက်စိမလဲပါနဲ့အဲလှုပ်ပါလို့အဲ့တော့ဖယားတရားသံဃာခုနယရဏကြီးမတားတရားဒါကလောကီဤယရဏလောဤလောကီဤကံအဲ့ဒီယရဏကဘာကိုအကျိုးပေးနိုင်လဲတဲ့လောကီဖရာကိုအာကိုတယ်လောကီတရားကိုအာကိုတယ်လောကီသံဃာကိုအာကိုတယ်ဆိုတာဘယ်ဟာကိုအကျိုးပေးနိုင်လဲလူဤချမ်းသာကိုလည်းအကျိုးပေးနိုင်တယ်နတ်ဤချမ်းသာကိုလည်းအကျိုးပေးနိုင်တယ်ဒီအကျိုးပဲပေးနိုင်ဇက်ကံတရားတွေကိုဒီအကျိုးကနေပြီးတော့နိဗ္ဗာန်ကိုပို့နိုင်သလားတဲ့မပို့နိုင်ပါဘူးအဲလောကီဖရာကလည်းရွှေတုံဖရာကြီးကလည်းမင်းကွာသေကနီးဆဲဆဲကြတော့လောကီရွှေတုံဖရာကြီးကမင်းနတ်ပြေကိုသွားကွယ်လို့ဆိုပြီးတော့ရွှေတုံဖရာကြီးလာမဖို့ဘူးအဲနတ်ပြေကိုအဲကြောက်ချင်းတို့ဖရာကြီးကလည်းမင်းသေကနီးဆဲဆဲပြီကွာငါနတ်ပြေ6ထပ်ကိုငါပို့ပါမယ်ကွာမင်းအပေလေးပါမကြရအောင်ဆိုပြီးတော့ကြောက်ချင်းတို့ဖရာကြီးကလည်းမပို့ဘူးအဲလောကီတရားတွေကလည်းပဲသေကနီးဆဲဆဲကြကဲမင်းနတ်ပြေသွားတော့ဆိုပြီးတော့လာမဖို့ကံပေါ်တဲ့အချိန်ကတော့ तू အကျိုးပေးမယ်။ကံမပေါ်တဲ့အချိန်ကကျတော့အယူမအမမအစွဲမမိစ္ဆာဒိဋ္ဌိကြီးကအပေလေးပါတွန်ချလိုက်တော့အဲ့ဒါတွေကလျင်ပတ်တူ။မိစ္ဆာကအပေဖို့။ကံတရားကအပေဖို့တာမဟုတ်ဘူး။ဖယားကိုအာကိုတာကအပေမပို့ဘူး။တရားကိုအာကိုတာကလောကီတရားကိုအာကိုတာကအပေလေးပါပို့တာမဟုတ်ဘူး။ကံပေါ်ရမယ်တရား။လောကီသံဃာကိုအာကိုတာကအပေလေးပါကိုပို့တာမဟုတ်ဘူး။ကံပေါ်ရမယ်တရား။နတ်ပြည့်6ထပ်ကိုဖြစ်မယ်။အဲလူချမ်းသာဖြစ်လိမ့်မယ်ဒါကံတရားတွေခန္ဓာ၅ပါးယုံနာတရားပြတ်တော်မယ်ဆိုတော့အယူမအမမအစွဲမမိစ္ဆာဒိဋ္ဌိကြီးကအပေလေးပါတွန်းချလိုက်တော့အဲ့ဒါတွေကမကယ်နိုင်တော့ဘူးဒါကြောင့်မလို့ပုံကိုယ်ဒီအာကိုရအာကိုကြောင့်အားထားကြောင့်ရှားကြတချို့တော့လေအာကိုရအာကိုကြောင့်ရှားကြတယ်ဘိုးဘိုးအောင်အာကိုတယ်ပုပ်ပါကပုံကိုယ်ဒီအာကိုတယ်အဲဦးမင်းကျော်တို့အာကိုတယ်မင်းကြီးမင်းလေးအာကိုတယ်ပန်းစားဘလူအာကိုတယ်အာကိုရအာကိုကြောင့်ဒါဒီအာကိုကြဝိဇ္ဇာကြီးတွေအာကိုတယ်တေဂာနီးဆဲဆဲကြတော့ဒီဝိဇ္ဇာကြီးတွေကနေပြီးတော့မုတ်စိတ်ကြီးတွေနဲ့လာပြီးတော့မင်းနှက်ပြေသွားတော့ကွာဆိုပြီးလာမဖို့သူမှနှက်ပြေမှမသွားပဲနဲ့သူမှနှက်ပြေမှမသွားပဲနဲ့အောက်မှာနေရတဲ့ပုံကောနှက်ပြေ6ထပ်မှမသွားပဲနဲ့ဒီဝိဇ္ဇာကြီးအာကိုလို့တေဂာနီးဆဲဆဲကြဒီဝိဇ္ဇာကြီးကဲကွာငါနှက်ပြေကိုငါဝိဇ္ဇာအတတ်နဲ့ငါနှက်ပြေငါပို့ပါမယ်လို့ဝိဇ္ဇာကလည်းမပို့နိုင်ဘူး38မဲကလည်းမပို့နိုင်ဘူးနှက်ပြေကို39မြက်ကလည်းအောက်မှာမိစ္ဆာနတ်တွေဖြစ်နေတာပဲပိတ်တာသူတို့ကလည်းမပေါ်နိုင်အဲ့ဒီတော့အာကိုရအာကိုကြောင့်အာကိုကြဘယ်ဟာတွေအာကိုလဲအတွင်39မြက်လဲအာကိုတယ်ဦးမင်းကျော်လဲအာကိုတယ်အဲမေတော်တွေလဲအာကိုတယ်ဘိုးဘိုးအောင်လဲအာကိုတယ်
တချို့များညှောနေတဲ့စက်ကြမင်းနဲ့စက်ကြမင်းညှောနေသေးဗျဘိုးဘိုးအောင်လာမှစက်ကြမင်းလာရင်အဲဒီစက်ကြတွေအားကိုးတယ်အဲ့ဒါတွေကပြညတ်စက်ကြတွေမလာဘူးဗျအခုစက်ကြလာလို့လာမှမသိကြဘူးအဲ့တော့အဲ့တော့အားကိုးရအားကိုးချောင်းတရားကဘယ်ဟာကိုအားကိုးမလဲဒါတွေအားကိုးတာကသမုဒ္ဒိသစ္စာနယ်မြေကအားကိုးရအားကိုးချောင်းဒါတွေအားကိုးကြတချို့တော့လဲမင်းကြီးမင်းလေးကိုအားကိုးတယ်မင်းမျိုးရှင်ကိုအားကိုးတယ်ဘိုးဘိုးအောင်ကိုအားကိုးတယ်အဲရွှေကုံဖျားကြီးကိုအာကိုတယ်။ကြောက်ခင်သူဖျားကြီးအာကိုတယ်။လောကီသံဃာကိုအာကိုတယ်။အဲလောကီဒါနာကိုအာကိုတယ်။လောကီသီလကိုအာကိုတယ်။လောကီဘာဝနာတွေအာကိုကြတယ်။အဲကံပေါ်တဲ့အချိန်ခါတော့သူတို့ကအကျိုးပေးနိုင်တယ်။ဖျားကတော့ဟောထားတယ်။ကာမဝစရာကုသိုလ်စိတ်၊ယူပါဝစရာကုသိုလ်စိတ်၊အာယူပါဝစရာကုသိုလ်စိတ်ဟောစိတ်ဖက်လက်ပါ။နောက်ပြီးတော့ဖျားကိုအာကိုရမယ်တရားကိုအာကိုရမယ်သံဃာကိုအာကိုရမယ်ခုနတုန်းကဖျားရဲ့ယရဏတရားရဲ့ယရဏသံဃာရဲ့ယရဏအဲ့ဒါလောကီနယ်ကယရဏကြီးပဲသီလသီလဆောက်တည်ပြန်လဲသီလယရဏအဲသမာဓိအလုံးလောက်ပြန်တော့လဲသမာဓိအဲယရဏလောကီလူတဲ့ဥစ္စာတွေပွားများနေတာကလည်းအဲ့ဒါပါလဲယရဏပဲရတာပဲပွားများဖျားရှင်ကိုတော်မြတ်ကြီးရဲ့ကဲသူပြောတာပဲဒါနတွေငါပြုတ်လိုက်တာကွာတဲ့အဲလောကီမဲ့ခင်တွေငါပွားများလိုက်တာတဲ့သွေးတွေငါလှူလိုက်တယ်ကွာတဲ့ငါလှူတယ်လှူတယ်လှူတယ်နဲ့ပွားများလိုက်တာတဲ့ငါသွေးဟာသမုတ်တရားပင်လေရေကနဲတယ်တဲ့ငါသွေးရများတယ်ဟုတ်တာပေါ့သူပွားများလိုက်တာလောကီမဲ့ခင်တွေကိုယ်သူတွေရလိုက်တာဘယ်ပြောကောင်းအားကြီးရမျက်စိငါတခါဖောက်လှူတယ်တဲ့တခါဖောက်လှူတဲ့ပွားများလိုက်တဲ့လောကီမဲ့ခင်မိစ္ဆာမဲ့ခင်အတ္တကြီးနဲ့ပွားများတဲ့ငါမျက်စိလှူတယ်ငါမျက်စိလှူတယ်မျက်စိလှူတယ်နဲ့ပွားများလိုက်တဲ့မဲ့ခင်နေဟာဖြင့်မိုးဘော်ကကျဲကနေတဲ့ငါမျက်စိကများတယ်ပွားများတာဟုတ်လောကီမဲ့ခင်ပွားများတယ်ကုသိုလ်တွေရိုက်တာအားကြီးပဲလူဖြစ်ပြန်တော့လူမဲနတ်ဖြစ်ပြန်တော့လည်းနတ်မဲငုံလေးဖြစ်ပြန်တော့ငုံမဲအပယ်လွတ်သလားမလွတ်ဘာကြောင့်မလွတ်တယ်လဲအဲလောကီအာယုန်တွေဒိတ်မိစ္ဆာဒိဋ္ဌိကြီးမပြုတ်လို့နဲပွားများတယ်ကံတရားတွေကြီးပွားများတယ်အဲ့တော့အဲ့ဒါပါလေတဲ့ကံတရားတွေအပေလေးပါးနဲ့လွတ်သလားတဲ့မလွတ်ဒါကြောင့်မလွတ်သာကိတကဒကာဒကမတွေသာကိတလို့တော့ပြည့်ညတ်ထွက်တာသူများတဲ့သာအောင်ကြိုးစားရင်ရကြအဲ့တော့သူများတဲ့သာအောင်သာကိတဆိုတဲ့ဥစ္စာပြည်လုံးချမ်းသာတယ်အဲ့တော့ချမ်းသာမှယရဏာယယရဏာဆိုတာဘယ်ဟာလဲလောကုတ်တရားနယ်ကခုနကတည်းကဟောတာကလောကီနယ်ကယရဏာဟောတယ်အခုဟောမှာကလောကုတ်တရားနယ်ကဖရာကိုအာကိုရမယ်တရားကိုအာကိုရမယ်သံဃာကိုအာကိုရမယ်ဖရာရဲ့ယရဏတရားရဲ့ယရဏသံဃာရဲ့ယရဏသာသနာကရောတဲ့သီလရဲ့သာသနာသမာဓိသာသနာပညာသာသနာပရိယသာသနာပฏิပတ်သာသနာပฏิဝေဒသာသနာသာသနာ300ပဲအဲ့ဒါစာတက်လို့ဟောနေတာမဟုတ်ဘူးပြန်သဘောဟောခြင်းအဲ့တော့သေသေးချာချာသမာဓိနားနေတာအဲသမာဓိနားနေတာဆိုတော့မနှောနေတာခိုင်းတာစိတ်နေတာခိုင်းတာနားနေမနားနေနားနေတာအခုပြောက်သွားမယ်နားနေတာလို့ရှိရင်အသာနားနေလိမ့်မနှောတဲ့ကိုတခါတည်းမျက်စိမှိတ်ပြီးတော့သဘောဝင်တာအဲ့တော့သိလိမ့်အဲစိတ်နေနားရမှာအခုနောက်ပိတ်ဆုံးစိတ်အလုတ်တယ်စိတ်အလုတ်တယ်ပေါ်ပင်နေဖြစ်လာပြီအဲ့တော့ယရဏ၃ပါးရှိတယ်ဘယ်ယရဏလဲတဲ့အဲ့တော့အရေးကြီးဆုံးအချက်ကတရားတော်မှာများသီလယရဏသမာဓိယရဏပညာယရဏသီလသာသနာသမာဓိသာသနာပညာသာသနာသာသနာ၃ယောက်ကိုတည်နိုင်အောင်လုပ်နိုင်မှာလောကုတ္တရာနဲ့တော့ဘယ်လိုပုံကုမျိုးမှတည်နိုင်တယ်လေသာသနာ၃ယောက်အဲ့တော့ဘယ်လိုပုံကုမျိုးမှတည်နိုင်တယ်လဲဆိုတော့ရှေ့ကလည်းပြည့်ညတ်တွေကထွက်ရဲ့သေးချံကားတည်နေကားကြောင်စကြံနေကားဖျားခဲ့အခုနောက်ပိတ်ဆုံးသာသနာဘယ်ငားတယ်သီလသာသနာသမာဓိသာသနာပညာသာသနာသာသနာ၃ရတည်ရဲ့ပုဂ္ဂိုလ်ကဘယ်လိုပုဂ္ဂိုလ်မျိုးမှတည်မာလဲတဲ့အသိရှိတဲ့ပုဂ္ဂိုလ်မှာဘုရားဟောထားတဲ့တရားဟာအလကားဟောထားတဲ့တရားမဟုတ်ဘူးသတိပဋ္ဌာန်တရား၄ပါးရှိသတိပဋ္ဌာန်တရား၄ပါးကလွဲလို့နိဗ္ဗာန်ရောက်ကြောင်းတရားမရှိဘူးအဲ့ဒီတော့အရေးကြီးဆုံးအချက်ကဘုရားကလည်းသေဂာနိဆဲဆဲမှာသူသားတွေကိုဟောသွားတယ်သာလို့တော့မရွတ်တတ်ပါဘူးတချို့ဟောဥပဇင်ကကဲအဲ့ဒီဘုရားနောက်ပိတ်ဆုံးသေဃာနိစေစေကိုဘုရားပြောသွားတာဆိုဟန္တာဒါနိဘိကဝေဆိုတာအဲ့ဒါအခုကဥပဇင်ကမြတ်တတ်ပါဘူးဥပဇင်ကတိုးတိုးချုပ်မယ်လေမင်းတို့အမြဲတမ်း
တတိတရားနဲ့အမြဲတမ်းကတ်တယ်မမေ့နဲ့အဲ့ဒါဘာသာလို့ပြောတာပါဠိလိုလည်းမရောက်တတ်ပါဘူးဘာသာလို့ပြောတာအမြဲတမ်းကတ်နေတယ်ဘုရားကမှားသွားတယ်သေဃာကြီးဆဲဆဲတော့ဒီလောက်ဂယုဏရှိအမြဲတမ်းကတ်နေတယ်အဲ့တော့တတိတရားနဲ့အမြဲတမ်းကတ်နေရမယ်ဆိုမမေ့မလျော့မပေါ့မဆပဲနဲ့တတိတရားနဲ့အမြဲတမ်းကတ်နေအဲ့တော့အခုလာရောက်တဲ့ဒကာဒကမတွေတာကိတကဒကာဒကမတွေလဲတတိတရားနဲ့ဘုရားမှားထားတဲ့အတိုင်းတတိတရားနဲ့အမြဲတမ်းဒလစီကြီးအတိတ်ကတ်ကြမယ်ဆိုလို့ရှိရင်ဖြင့်မျက်စိကလည်းသာသနာ300တီးမယ်နားဘောက်ကလည်းသာသနာ300တီးမယ်နှာခေါင်းဘောက်ကလည်းသာသနာ300တီးမယ်လျှာဘောက်ကလည်းသာသနာ300တီးမယ်ကိုယ်ဘောက်ကလည်းသာသနာ300တီးမယ်မနှောကလည်းသာသနာ300တီးမယ်ဘယ်သာသနာ300ကိုတီးမလဲသီလသာသနာတီးလိုက်မယ်သမာဓိသာသနာတီးလိုက်မယ်ပညာသာသနာတီးလိုက်မယ်ဒီလိုလောကီလေးနဲ့နေလို့ကသီလသာသနာ၊သမာဓိသာသနာ၊ပညာသာသနာမဟုတ်ဘူးဗျ။အဲ့ဒါကံနေ။အပယ်လေးပါးနဲ့လွတ်မလာတဲ့ဝိပါဒေဘယ်တော့မှမလွတ်ဘူး။အဲမလွတ်ဘူး။အဲ့ဒီတော့ပရမတ်တစ္ဆာနယ်ကညာနယ်ကနေပြီးတော့သီလသာသနာ၊သမာဓိသာသနာ၊ပညာသာသနာတည်တဲ့ပုဂ္ဂိုလ်ကအတိတရားနဲ့အမြဲတမ်းနေတဲ့ပုဂ္ဂိုလ်မှသီလသာသနာ၊သမာဓိသာသနာ၊ပညာသာသနာတည်တယ်။ရိုးရိုးတန်တာလေးနဲ့ငါတို့လည်းလောကီသီလနဲ့မဟုတ်ဘူးလားတဲ့ဟုတ်ပါတယ်ကံတရားပဲနိဗ္ဗာန်ရောက်ကြောင်းတရားကဘယ်သာသနာလဲတဲ့လောကီသာသနာရဲ့လောကုတ္တရာသာသနာရဲ့သာသနာနှစ်ရရှိတယ်ကံတရားညာတရားဒီကံကတ္တကိုသိရကံနေရဲ့ညာနေရဲ့နှစ်နယ်ရှိကံနေညာနေနှစ်နယ်ရှိတဲ့နဲ့ကညာနေဆိုတဲ့ဥစ္စာကသီလသာသနာတမာတိသာသနာပညာသာသနာအသိရှိကြမယ်ဆိုလို့ရှိရင်ခုနကတော့ဟောလိုက်တယ်ဘုရားဟောထားတယ်မြင်တာလည်းတရားကြားတာလည်းတရားနာတာလည်းတရားစားတာလည်းတရားထိတာလည်းတရားသိတာလည်းတရားယူတာလေတရားပေါက်တာလေတရားထိုင်တာလေတရားလှမ်းတာလေတရားအိတ်လိုက်တာလေတရားအကုန်လုံးအသိရှိပြီဆိုလို့ရှိရင်ကိုယ်စိတ်ကလေးကိုအသိလေးနဲ့အမြဲတမ်းဖျားခိုင်းတယ်လို့အသိထားမယ်ဆိုလို့ရှိရင်မျက်စိနဲ့မြင်လိုက်တဲ့အချိန်ကဘာကိုမြင်တာလဲအသင်းကိုမြင်လိုက်တယ်အဲ့ဒီအသင်းလေးပေါ်ကိုစိတ်ကလေးတင်းငိမ်အောင်ထားနိုင်လို့ရှိရင်လက်ဦးစိတ်ကလေးကဘယ်လိုနောက်စိတ်ကလေးတွေကဘယ်လိုဖြစ်လာတယ်လဲဆိုတော့ကိုယ်စိတ်ကလေးဖြစ်လာတာသိပါလိမ့်မယ်အဲအသာနဲ့နားနဲ့ကြားလိုက်တဲ့အချိန်ကအသိရှိကြမယ်ဆိုနားပေါက်ကလည်းအသာနဲ့ကြားလိုက်တဲ့အခါအသာမဟုတ်အသိထားမယ်ဆိုလို့ရှိရင်နားကိုမထားရအောင်အသံကိုထားအကြောင်းကပါလေအကြောင်းပေါ်လာတာကအသာအကြောင်းပေါ်ကိုနာကသွားပြီးတော့ကိလေသာဖြစ်တယ်ဝေဒနာတဏှာကုတာဖယားကဟောဒုက္ခဝေဒနာဒုက္ခဝေဒနာဥပ္ပခာဝေဒနာဝေဒနာသုံးခုရှိဝေဒနာလည်းဒုက္ခဝေဒနာဒုက္ခဝေဒနာဒုက္ခဝေဒနာဝေဒနာသိလားဆိုတော့လည်းအဲတချို့တင်ညာနဲ့သာဝေဒနာတွေလျှောက်ပြောနေတာတကယ်အစ်စ်ဝေဒနာသိရင်နိဗ္ဗာန်ရဒုက္ခဝေဒနာဒုက္ခဝေဒနာဒီဝေဒနာကိုသိရင်နိဗ္ဗာန်ရဘာကြောင့်လဲအပြောဝေဒနာသာရှိတယ်အလုဝေဒနာမပါလို့အဲ့တော့ဒါကြောင့်မလို့အသိထားမယ်ဆိုလို့ရှိရင်အသာနဲ့နားနဲ့ထိမှန်လိုက်တဲ့အချိန်ကအသာမဟုတ်အသိလေးထားလိုက်လို့ရှိလို့ရှိရင်လက်ဦးစိတ်ကလေးကဘယ်စိတ်နောက်စိတ်ကလေးကဘယ်စိတ်နောက်စိတ်ကလေးကဘယ်စိတ်ဘယ်စိတ်ကြီးဘယ်စိတ်ကြီးဖြစ်သွားတယ်ဆိုတဲ့သဘောတရားတွေအကုန်သိလားနှကောင်းနဲ့အနတ်နဲ့ထိမှန်လိုက်လို့နှကောင်းအနတ်ဘောကိုအတိကတ်လိုက်မယ်တဲ့ဘုရားကတတိပဌာန်ဟောတာအနတ်ဘောကိုအတိကတ်လိုက်မယ်ဆိုလို့ရှိရင်ကာယဝေဒနာဆိုထားတာအဲ့တော့အနတ်ဘောကိုအတိလေးထားလိုက်မယ်ဆိုရင်အတိရှိမယ်ဆိုလို့ရှိရင်အခုတော့ပုံပေါ်တယ်ပြောတာပြောနေအတိရှိလို့လားတို့လည်းပဲသီလသာသနာတမာရိသာသနာပညာသာသနာသိပါတယ်လို့ပြောတယ်တကယ်သိသလားတကယ်စိတ်ချရပါလားအပေလေးပါးကိုလွတ်ပါလားကိုယ်စိတ်ကိုမသိဘဲနဲ့သူများစိတ်တွေကိုစစ်သလားအဲ့ကိုစိတ်ကိုစစ်ရင်သိရောအဲ့တော့ငါအပယ်ကျင်းနေလို့မလားဆိုတာကိုစိတ်ကိုစစ်သိသီလသာသနာတမာတိသာသနာပညာသာသနာသာသနာ300တည်နေတဲ့ပုဂ္ဂိုလ်ကငါကျင်းနေသည်ငါလည်းမျက်စိပေါက်ကငါသာသနာ300တည်နေပြီသာသနာ300ဆိုတဲ့ဥစ္စာဘယ်သာသနာလဲတဲ့လောကုတ္တရာနယ်ကသီလသာသနာတမာတိသာသနာပညာသာသနာဘုရားကလည်းဟောထားတယ်အဋ္ဌသီလအဋ္ဌစိတ်အဋ္ဌပညာအဋ္ဌဤတတ်အရိသီလအရိစိတ်အရိပညာဘယ်လိုပုံကုံမျိုးမှတည်နိုင်တာလဲတဲ့သာသနာ300ယရနာ3ပါအဲမျက်စိကလည်းယရနာ3ပါတည်ရသာသနာ300တည်ရနားပေါက်ကလည်းယရနာ3ပါတည်နေရသာသနာ300တည်ရအဲနှာခေါင်းပေါက်ကလည်းယရနာ3ပါတည်နေရသာသနာ300တည်နေရလျှာပေါက်ကလည်းသာသနာ300အဲယရဏ3ပါးကိုဘောက်ကတော့ယရဏ3ပါးသာသနာ300အဲ့ဒီလိုတည်တဲ့ပုံကိုဆိုလို့ရှိရင်စိတ်ချရပါတယ်အပယ်လွတ်ပါတယ်အဲဘာကြောင့်လဲတဲ့
no tila sahana, tamari sahana, pinya sahana, sahana tu yang tiwabi le. Eh di lo pokok, di le pokok, belo pokok ni mah, di ni ni dia le, tojaban, tojaban, tojaban sura payah hot ada, eh, salur lo, kiri dah nampar, eh, kiri dah nampar sura, ayo salur lo mukhara bahu, ujian lo ti thar, adika, aje nega ti thar agak lo. Mesa tadi pelik gua lu sih, tapi yang tadi dah tercuba dah salu pelik, cawat senapa tu, tak ada tadi, ongsi kita tadi sura dari dari pelik pelik lah sih, cawat senapa tu tadi, cawat senapa tu tadi, ke ini biasa, beri tadi lah sura, pelik dah pelik dah tadi, cawat senapa tu tadi, ini biasa mah sura, kau lu melayu, senapa lau tu pelik ni, senapa senapa lau tu pelik ni, cawat senapa tu tadi pelik dah sura mesti, ayo, pelik cawat senapa tu tadi dah pelik lah, baik aku lu. Tidak lu teh ni, masih mau, ayo. Payah leh teh tu ngah lo, ti kong ti lim. Payah leh teh tu ngah, amat dah nyanyi deh fokus. Payah leh masih, payah leh teh tu ngah lo, payah tau ka. Belu fokus leh, payah lo, payah suanya lo, aduh lah aduh masih tadi kita suanya lo ya. Payah nyanyi mau masih bu. Payah nyanyi udah, ega tau ka, mahal tau ka. Senja ibu dia lo, senja mukalan lo, eh. Di bawah ini dia kata, payah nyam, mimi lah, mimi, mian, payah nyam, suanya no mian, eh, tu, payah ni mian lembat ni, payah ini suanya no lembat mian, eh, aku nak pergi semua, eka tau kata, mah tau kata, perih tapi dah, macam ini ya tua ni, bawah ini, macam ini ya tua ni, bawah ini jadi, eh, aku lembat sih lor, eh, aku lembat sih lor, bawah ni, perih tapi dah, macam ya ni bawah ini, macam sih lor, bukan, ni show mau pergi ni dek, yang dah jadi. Ayo, tapi cuma beli beli orang sini, urusan tak? Santaiannya, santai abenya makuai lo, santai abenya makuai lah sini. Urusan apa? Sekarang ni mah urusan tak ada apa, urusan hancur ni tak ada apa. Beno urusan apa? Eh, ni ane zau jalan, ni ane lenai dolau jalan, ayo nama. Niom ini dekat ni biru tak ada ko, ni mah cua awal. Naga tangga apa le serba apa. Ubin ni serba boleh. Naga tegaji ni, pa. Ubin, dia buat penuh tuar. Dia mau boga, boku apa jual aje. Tangga serba la, tangga apa la si. Nabi lo ubin ni, tegar cang nabi lo jenis. Tegar maji la dia usir. Eh tegar jah. Kan tegar ni, bido dia mau boleh temeloi. Kan tegar ni, bika boga temeloi. Ah, ten siaro cua la bi, dia lo jual la. Ten siaro cua la, tu cua lo jual la. Eh. Yahan dah, yahan dah, tu mian temuk sama dia. Yahan dah suruh, tu mian temuk. Permatis sana mah yahan dah yang rumit. Kau awak temuk sama sih, sekali dia belum mampu. Ayo, ayo, ayo boleh tangga dia belum jual itu. Jalan gua dah yahan dah, yahan dah suruh sana jual apa boleh, kau mengapa lah apa boleh. Aku dah cerita kami juga lah jual lah. Ada, ada bukan sana sana tu jadi balik. Sana belum belum jual itu, sana apa yang kau. Zan so leo sa ga. Mien shu mo piyana mo bu. Logi zan logu diya sa. Agu do se, gu do se. Se piyora. Mien shu mo piyana ga apenye. Eda, edi poko ji diya piyora biya. Bema ne gwa de, yahana so lo shen yam piyana. Kao venga da ma po gwa de. Eda, zane apenye mo kwe bu. Koko go do te de lulu ba lulu na. Manji ga ga, eda, tu miya se ito ha shu ga bu. Zanai apa ni makwe bu? Zan soleh usaha, aku tu se kudu sejor, aku tu sepien ni dia bawa tengah cakap bawa ayung ayung cakap ni tak kaya tak kaya tak kaya. Niat si bawa ni pi, seni ku bawa ni jaga doa moha di sepien ni dia. Nasib ni naya ilang si dekat di sepien ni. Anak ni nana jalan dekat ya, anak itu bawa jaga doa moha di sepien. Anak ni nak kau ni timah ni dekat, anak bawa jaga ni doa moha di sepien. Nasib ni naya ilang si dekat. Layan ni, jalan ni, salai dia cengah. Jalan itu bawa jaga ni, terasa mahu disegi pun. Kau ni, tuh ni, timah ni dia cengah, jaga terasa mahu, tuh itu bawa disegi pun. Mana ni, terma ni, bau solai dia cengah, terma itu bawa jaga terasa mahu disegi pun. Eh disegi, tiji dah bawa ni terasa. Eh dia bawa ni, aku tu se, aku tu se, aku tu terasa. Berdua mana ni, tu terasa si tu terasa. Kau terasa ni, si kau terasa. Zan solai usah kui le ya. Zan ni, apa ni ni mahu kui? Aku tu se, aku tu se, aku tu zan, aku tu zan. Aku tu ada ada pokok, aku tu macam, aku tu ada ada pokok, aku tu zang, atet, zang umur dia, tapi cakap zang umur dia show mobil ni lu ten, elah balik,
ဥပဒေပြောတာပါလေတဲ့ဟိုသင်္ဘောဘောကဘုန်းကြီးတွေပြောတာဇာတိတော့တတ်ပြီးတော့ဗျာအဲ့ဒါဇာနဲ့အဖေညာမကွဲဘူးအဲ့တော့ဩသူတို့မသိရှာပဲကိုဇန်ဆိုတာပါလေစိတ်တွေလည်းသူတို့မသိပါလားအဲဇန်ဆိုတဲ့ဥစ္စာပါလေအကုသိုလ်စိတ်ကုသိုလ်စိတ်ဘုရားဟောထားပါလေဒါနဲ့ကာမဝစီကုသိုလ်စိတ်ယူပါဝစီကုသိုလ်စိတ်အယူပါဝစီကုသိုလ်စိတ်ဒီစိတ်တွေဟာဇန်စိတ်တွေပဲဒါကအထက်ကိုတက်မဲ့စိတ်တွေအောက်ကိုတကား၆ပေါက်ကအာယုံကအာယုံ၆နဲ့တက်ခဲတိုင်းတက်ခဲတိုင်းလောဘဒေါသမောဟမာနဆိုတဲ့စိတ်ကလည်းဒါလည်းဇာစိတ်ပဲဒီပေါ်သီးနေတဲ့စိတ်ကလေးကဒီ24နိုင်ရှိတော့တဲ့ကဒီပေါ်မှာညှပ်ပြီးတော့တင်းချင်းနေတဲ့ဧကကရတင်းနေပုရုษေပုဂ္ဂိုလ်ကဒီပေါ်မှာတင်းတယ်ဒါကြောင့်မလို့အကုသိုလ်စိတ်ကုသိုလ်စိတ်အကုသိုလ်ဇံကုသိုလ်ဇံအကုသိုလ်စိတ်များနေရင်သေဂာနိဆဲဆဲဆိုဆိုရင်ကာမဝစီကကုသိုလ်စိတ်မဖြစ်နိုင်ဘူးအကုသိုလ်စိတ်ကလားလောဘစိတ်ဒေါသစိတ်မောဟစိတ်ဒီစိတ်ပဲဖြစ်အဲ့ဒါကြောင့်မလို့ဇံစိတ်ဆိုတဲ့ဥစ္စာကအဲဘယ်လိုပုံကုန်များမှရတယ်တဲ့ဇန်စိတ်ဆိုတာကယူပါဝစရာကုသိုလ်စိတ်အာယူပါဝစရာကုသိုလ်စိတ်ကာမဝစရာကုသိုလ်စိတ်အဲ့ဒီစိတ်တွေကိုမေးလိုက်လို့ရှင်ကဲသေဂာနိစေခမရတို့ပြောတာတော့ဟုတ်ပါရဲ့ယူကာမဝစရာကုသိုလ်စိတ်ယူပါဝစရာကုသိုလ်စိတ်အာယူပါဝစရာကုသိုလ်စိတ်ဒီစိတ်တွေတော့ပြောပြီဖခင်ကတော့ဒီစိတ်တွေပြောအဲ့ဒါဇန်စိတ်တွေကဲယူပါဝစရာကုသိုလ်စိတ်ဆိုတာအမြင်အသိကဘယ်လိုမြင်ဘယ်လိုသိနေကာမဝစရာကုသိုလ်စိတ်ကဘယ်လိုသိနေတာတော့အဲဘယ်လိုသိတာခေါ်တာလဲကာမဝစရာကုသိုလ်စိတ်ယုပါဝဇ္ဇကုသိုလ်စိတ်အယုပါဝဇ္ဇကုသိုလ်စိတ်ဒီစိတ်တွေကဘယ်စိတ်တွေလဲအယုပါဝဇ္ဇကုသိုလ်စိတ်ဆိုဘယ်စိတ်လဲဒီစိတ်တွေမေးလိုက်ပြီဆိုရင်မသိဘူးအယုပါဝဇ္ဇကုသိုလ်စိတ်သာတင်ညာနဲ့လျှောက်ပြောအဲ့တော့ဒါကြောင့်မလို့ဒကာတော်မတွေလည်းပဲဇံအပင်ရှင်ကွဲဖို့အရေးကြီးပါတယ်ဒါကြောင့်မလို့အခုသာကိတကဒကာတော်မတွေ24နာရီရှိတော့တဲ့နေ့ကဇာနီများရကြသလားဘယ်ဇာနီများရနေတယ်ဆိုတာအဲ့ဒါအတိပေးပါတယ်အဲ့တော့ကိုရတဲ့ဇံကိုသွားကိုပြုတ်လောက်တာဟာကိုရကိုဆောက်လောက်ထားတဲ့အိမ်ကိုနေရကိုဆောက်လောက်ထားတာကဘယ်အိမ်ဆောက်လောက်ထားရသလဲကိုပြုတ်ထားတဲ့ကံကဘယ်ကံပြုတ်ထားရသလဲ24နာရီရှိလောက်တဲ့နေ့ကတကား6ပေါက်ကအာယုံကအာယုံ6နဲ့တက်ခိုက်တိုင်းတက်ခိုက်တိုင်းဟာဖြင့်ဒုက္ခဝေဒနာလည်းမသိဒုက္ခဝေဒနာလည်းမသိဥပ္ပခာဝေဒနာလည်းမသိပြဉ္ညာနဲ့ ਪਰ မလည်းမသိမကွဲသစ္စာ၄ပါးလည်းမမြင်နာယုတ်ကိုလည်းမသိအကြောင်းတရားအကျိုးတရားသစ္စာ၄ပါးလည်းမမြင်မမြင်ခြင်းကြောင့်မျက်စိပေါက်ကနေပြီးအဲ24နာရီရှိလောက်တဲ့အနေကဘယ်ဇံစိတ်တွေများဖြစ်နေသလဲဆိုတော့ကိုယ်စိတ်ကိုယ်စစ်ကြဖခင်ကစိတ်ပဲဟောတယ်ဦးစင်းလည်းစိတ်ပဲဟောမှာကိုယ်စိတ်ကိုယ်စစ်လာလို့စိတ်ပဲဟောအဲ့တော့24နာရီရှိတဲ့အနေကသာဂိတကဒကာတော်မတွေမျက်စိနဲ့မြင်လိုက်တဲ့အချိန်ကဘယ်လိုစိတ်တွေဖြစ်နေလဲဆိုတာဇံစိတ်တွေအဲဇံစိတ်တွေပြောမယ်အပယ်လေးပါးကိုလေးဘက်ထောက်ပြီးတော့မိုးကြောခိုင်းရမယ်စိတ်တွေကိုပြောပြဇံစိတ်တွေဖြစ်နေ24နာရီရှိလောက်တဲ့နေ့ကဒီစိတ်ပဲတည်နေတယ်ဒီစိတ်ပဲတည်နေတော့ဘယ်လိုမြင်လို့တည်တာတော့ဖရားလို့မေးစရာအကြောင်းတရားရှိအဲမရှိတဲ့တရားတွေမြင်ပြီးမရှိတဲ့တရားတွေသိမရှိတဲ့တရားကဘယ်တရားလဲလို့မေးစရာအကြောင်းတရားရှိအဲမျက်စိနဲ့မြင်လိုက်တယ်ဗျာအကြောင်းအရာဆိုတော့တိုက်ခိုက်လိုက်တယ်ရုပ်ရုပ်ချင်းတိုက်ခိုက်လိုက်တယ်အဲရုပ်ရုပ်ချင်းတိုက်ခိုက်တယ်အသားနဲ့နားနဲ့တိုက်ခိုက်တယ်အနတ်နဲ့နှာခေါင်းနဲ့တိုက်ခိုက်တယ်လျှာနဲ့ရတာလျှာနဲ့တိုက်ခိုက်တယ်ကိုယ်နဲ့အတွေ့နဲ့တိုက်ခိုက်တယ်မနှောနဲ့ဓမ္မနဲ့တိုက်ခိုက်ဒါတိုက်ခိုက်လိုက်တိုက်ခိုက်လိုက်တဲ့အချိန်ကသဘာဝသဘောတရားကိုသဘာဝလက္ခဏာမြင်လိုက်သလားသာမြင်ညလက္ခဏာကိုမြင်လိုက်သလားနားနဲ့အသားနဲ့ကြားလိုက်တဲ့အချိန်ကသဘာဝလက္ခဏာသိလိုက်သလားသာမြင်ညလက္ခဏာကိုသိလိုက်သလားနှာခေါင်းနဲ့အနတ်နဲ့ထိမှန်လိုက်တဲ့အခါအနတ်ပေါ်မှာသဘာဝလက္ခဏာကိုသိလိုက်သလားသာမြင်ညလက္ခဏာကိုသိလိုက်သလားလျာနဲ့ရတာနဲ့စားလိုက်တဲ့အချိန်ကလောသူနည်းတူစွာပဲရတာစားခဲ့မှာရတာဤရုပ်ပေါ်မှာဒုက္ခဝေဒနာဒုက္ခဝေဒနာဥပ္ပခာဝေဒနာဝေဒနာသုံးခုလည်းသိလိုက်သလားပြညတ်ပရမတ်လည်းသိလိုက်သလားခန္ဓာ၅ပါးကိုလည်းသိလိုက်သလားအကြောင်းတရားအကျိုးတရားသစ္စာ၄ပါးကိုလည်းသိလိုက်သလားသဘာဝလက္ခဏာကိုလည်းသိလိုက်သလားသာမြင်ညလက္ခဏာကိုလည်းသိလိုက်သလားရတာစားခဲ့ကိုယ်နဲ့အတွေ့နဲ့ထိမှန်လိုက်တယ်အတွေ့ရုပ်ပေါ်မှာဒုက္ခဝေဒနာဒုက္ခဝေဒနာဥပ္ပခာဝေဒနာဝေဒနာသုံးခုလည်းသိလိုက်သလားခန္ဓာ၅ပါးကိုလည်းသိလိုက်သလားနာယုတ်ကိုလည်းသိလိုက်သလားအကြောင်းအကျိုးသစ္စာ၄ပါးလည်းမြင်လိုက်သလားသဘာဝလက္ခဏာကိုလည်းသိလိုက်သလားသာမြင်ညလက္ခဏာကိုလည်းသိလိုက်သလားဘယ်လက္ခဏာတွေသိလိုက်သလဲဘယ်ခန္ဓာကိုသိလိုက်သလဲဘယ်နာနဲ့ဘယ်ယုတ်ကိုသိလိုက်ရဲ့ဘယ်သဘောကိုသိလိုက်သလဲဆိုတာအဲ့ဒါကိုယ်စိတ်ကိုယ်စိတ်အဲ့တော့တက္ကား၆ပေါက်အာယုံကအာယုံ၆နဲ့တိုက်ခိုက်တိုင်းတိုက်ခိုက်တိုင်းအရိယာများဟာဖြင့်သီလသာသနာတမာရိသာသနာပညာသာသနာအဲယရနာသုံးပါးတည်နေတဲ့ပုဂ္ဂိုလ်ကဖရာယရနာယတရားယရနာယသံဃာယရနာယသီလသာသနာယသမာဓိသာသနာယပညာသာသနာယအဲ့ဒီပုဂ္ဂိုလ်များကြတော့ဘာတွေတည်နေလဲတဲ့ဖရာကြိုက်နှစ်သက်တဲ့ယရနာတည်နေအဲ့တော့ပုရုဇဉ်များတည်တာကဘယ်လိုတည်နေလဲတဲ့မျက်စိပေါက်က
ဘာသာနေရလဲဘယ်စိတ်တွေဖြစ်နေလဲဆိုတော့မရှိတဲ့စိတ်တွေဖြစ်မရှိတဲ့စိတ်တွေဖြစ်တော့မရှိတဲ့အကုသို့စိတ်တွေဖြစ်တော့မရှိတဲ့ဇာန်ရအဲအဲ့တော့24နာရှိလောက်တဲ့နှစ်ကဇာန်စိတ်တွေဖြစ်နေလိုက်တဲ့ဥစ္စာဘယ်လိုကြောင့်ဇာန်စိတ်တွေဖြစ်နေလဲမရှိတဲ့တရားကိုသွားမြင်တာကိုဘယ်လိုမြင်လဲမျက်စိနဲ့ရုပ်ရုပ်ချင်းတက်ခဲ့လိုက်ဘယ်လိုသွားသိလိုက်လဲစိတ်ကလေးကမျက်စိနဲ့မြင်လိုက်ရောဗျာမြင်လိုက်တော့ခွေးမြင်တော့ခွေးပဲသိလိုက်ခွေးပဲမြင်ပြီးခွေးပဲသိနွားကိုမြင်တော့နွားကိုသိကြက်ကိုမြင်တော့ကြက်ကိုသိတယ်ဘဲမြင်ဘဲသိရေတွေမြင်တော့ရေတွေသိတောကြီးမြင်တော့တောကြီးသိကားကြီးမြင်တော့ကားကြီးရယ်လို့သိဓကမာလေးမြင်တော့ဓကမာလေးရယ်လို့သိချောတာလေးမြင်တော့ချောတယ်လို့သိလှတာလေးမြင်တော့လှတယ်လို့သိဝါတာမြင်တော့ဝါတယ်သိဒကာမြင်တော့ဒကာသိချောတာလေးမြင်တော့ချောတာလေးသိလှတာလေးမြင်တော့လှတာသိအဲ့ဒါမျက်စိပေါက်ကနေပြီးတော့အဲ့ဒီလိုမြင်နေတဲ့ပုံကဘာလဲတဲ့ဘယ်ဇံရထားလဲတဲ့ဘယ်ဟာပေါ်မှာတင်းနေလဲတဲ့မျက်စိကဒကမာလေးဒကာကြီးတွေကလည်းဒကမာလေးမြင်လိုက်လို့ချင်းချောတာလေးမြင်တော့ဘာသာမျက်သက်တဲ့လောဘသိအဲ့တော့မျက်စိပေါက်ကနေပြီးတော့မြင်လိုက်တဲ့အချိန်ခါလဲပဲပြောတော့ပြောတယ်ဗျတချို့လည်းပဲအပြောပရမတ်ဒီအာကြီးအပြောကတော့ပရမတ်ပဲမြင်တော့ဘာမြင်နေဒကမမြင်ဒကမသိတယ်ဒကာမြင်ဒကာသိတယ်ခွေးမြင်ခွေးသိတယ်အဲ့ဒါအပြောပရမတ်ဒီအမြင်ကတော့ဒကမမြင်ဒကမသိတယ်အဲဒကမမြင်တော့ဒကမလေးကိုဒကာကြီးတွေကမြင်မြန်တော့လေຢာကစိတ်ဖြစ်လောဘစိတ်ဖြစ်ဒကမကြီးတွေကလည်းပဲဒကာလေးမြင်တော့ဒကာကိုလောဘစိတ်ဖြစ်တယ်အဲကြိုက်နေတဲ့ဟာလေးမြင်လိုက်တော့ဟောຢာကလောဘစိတ်ဖြစ်မကြိုက်မနေတဲ့ဟာမြင်လိုက်တော့မရှိကျင်တဲ့စိတ်ဖြစ်တယ်ဟောຢာကနဲ့ဒေါသလောဘနဲ့ဒေါသဖြစ်အဲ့ဒီလောဘနဲ့ဒေါသဖြစ်တာဘာကြောင့်ဖြစ်တယ်လဲတဲ့ဒုက္ခဝေဒနာဒုက္ခဝေဒနာဥပ္ပခာဝေဒနာဝေဒနာသုံးမှုမသိလို့သစ္စာလေးပါးမမြင်လို့နာယုတ်ကိုမသိလို့ပြဉ္ညာနဲ့ပရမတ်မကွဲလို့မောဟဖုံးလွှမ်းခြင်းကြောင့်မလို့ຢာကဒေါသမောဟဒီစိတ်တွေဖြစ်အဲ့ဒါဘာလဲတဲ့ဇာစိတ်တွေခေါ်တယ်အဲ့ဒါ24နာရီရှိလောက်တဲ့ဒီစိတ်တွေပဲဖြစ်အသာနဲ့နားနဲ့ကြားလိုက်တဲ့အချိန်ကအသံပေါ်မှာယုတ်လည်းမသိဘူးနာလည်းမသိဘူးပြဉ္ညာပရမတ်လည်းမကွဲဘူးနာဤအာယုံကြောင့်ဖြစ်နေတဲ့ဥပါဒံတရားတွေခန္ဓာ၅ပါးလည်းမသိဘူးမသိတော့အသာနဲ့နားနဲ့ထိမှန်လိုက်တဲ့အချိန်ကအသံပေါ်မှာကြိုက်မြင့်တဲ့အတန်လေးကြားလိုက်တော့လောဘမကြိုက်မြင့်တဲ့အတန်ကြားလိုက်တော့မကြားမြင်တဲ့စိတ်ဒေါသအဲ့ဒီຢာကနဲ့ဒေါသဘာကြောင့်ဖြစ်တယ်အကြောင်းပြန်ရှာလိုက်တော့ဒုက္ခဝေဒနာဒုက္ခဝေဒနာဥပ္ပခာဝေဒနာမသိလို့ပြညာပရမမကွဲလို့သစ္စာလေးပါးမမြင်လို့အကြောင်းတရားအကျိုးတရားမသိလို့မသိခြင်းကြောင့်မလို့အတန်ပေါ်မှာຢာကနဲ့ဒေါသမောဟဒီစိတ်တွေဖြစ်ရတယ်တကား၆ပေါက်ကຢာကဒေါသမောဟဒီစိတ်တွေကြီးဖြစ်တယ်အဲ့ဒီစိတ်တွေတည်နေတော့အဲအစင်ပေါ်မှာလည်းတည်တယ်အတန်ပေါ်မှာလည်းတည်တယ်အနံ့ပေါ်မှာလည်းတည်တယ်ယသာပေါ်မှာလည်းတည်တယ်အတွေ့ဘောမှာလည်းတည်တယ်ဓမ္မဘောမှာလည်းတည်တယ်တကား6ပေါက်အာယုံကအာယုံ6နဲ့တိုက်ခိုက်တိုင်းတိုက်ခိုက်ဒီဘောမှာစိတ်ကလေးတည်တယ်ဘယ်စိတ်တွေတည်လဲတဲ့ຢာကစိတ်ကဲဒေါသစိတ်ကဲမောဟစိတ်ကဲအဲ့ဒါတည်းဇန်စိတ်တွေအဲ့ဒီစိတ်တွေတည်တဲ့ပုံကိုမှန်တယ်များကတော့လေးမထောက်ရမယ်သာမဘာကြောင့်လဲတဲ့သူဇန်စိတ်ပေါ့ကိုတည်တဲ့ကိုပြုတ်လောက်ထားတာကဘယ်ကံလဲတဲ့ຢာကကံရယ်ဒေါသကံရယ်မောဟကံရယ်မျက်စိပေါက်ကယတနာတွေတည်ပြန်ပြီဘယ်ယတနာလဲတဲ့လောဘယရနာယဒေါသယရနာယမောဟယရနာယကိုယရနာရှိကိုသွားရမယ်ကိုစိတ်ညွတ်တဲ့ရှိကိုသွားရမယ်အဲ့ဒါဇာစိတ်ခေါ်တယ်ဇာနဲ့အပင်ရှင်မကွဲလို့အဲ့ဒီတော့ဇံဆိုတာကဒီမဲ့မြေရှိုးဘယ်တော့မှမပြောင်းဘူးဇံလေးကအဲဇံဆိုတဲ့ဥစ္စာစိတ်ကလေးကဘယ်ပေါ်မှာတီးနေလဲဆိုတဲ့ဥစ္စာဇံစိတ်ခေါ်အဲ့ဒါအကုသို့ဇံကုသို့ဇံအကုသို့စိတ်ကုသို့စိတ်ဘုရားဟောတာအဲ့ဒီတော့အခုဟာတကား6ပေါက်ကအတန်တစ်ခုကြားလိုက်ပြန်တော့လေကြိုက်နေတဲ့အတန်လေးကြားလိုက်တော့သာယာနှစ်သက်တဲ့လောဘမကြိုက်မနှစ်သက်တဲ့အတန်ကြားလိုက်တော့ဒေါသအဲ့ဒီຢာကနဲ့ဒေါသဖြစ်တာဘာကြောင့်လဲတဲ့ဒုက္ခဝေဒနာဒုက္ခဝေဒနာဥပ္ပခာဝေဒနာဝေဒနာသုံးမှုမသိလို့ပြညာပရမမသိလို့မောဟဖုံးလွှမ်းခြင်းကြောင့်မလို့ຢာကဒေါသမောဟအတန်ပေါ်လည်းဒီတိုင်းဖြစ်တကား6ပေါက်ကအာယုံကအာယုံ6နဲ့တက်ခိုက်တိုင်းတက်ခိုက်တိုင်းຢာကဒေါသမောဟဆိုတဲ့ဒီစိတ်ကလေးတွေပေါ်တင်းနေတယ်24နာရီရှိတော့တယ်နဲ့ကဒီစိတ်တွေတင်းနေရင်ဒီကံမရှိဒီကံမရအဲဒီကံရတော့ဘယ်ကိုသွားမလဲတဲ့လောဘစိတ်ကဘယ်သွားမလဲတဲ့အပေလေးပါပိတ်တာဖြစ်ဒေါသကဘယ်သွားမလဲငရဲခံမောဟကဘာခံမလဲတိရစ္ဆာန်ဖြစ်အဲ့ဒါပါလေတဲ့ဇာစိတ်ခေါ်တယ်အဲ့ဒါကိုပြုတ်လုတဲ့ကံကိုရကိုညှုတ်ကိုဆောက်လုထားတဲ့အိမ်ကိုနေရဘယ်အိမ်နေဆောက်လုထားတယ်တဲ့ငကား6ပေါက်ကအာယုံကအာယုံ6နဲ့တိုက်ခိုက်တိုင်းတိုက်ခိုက်တိုင်းအိမ်နေဆောက်လုထားပြုတ်ထားတဲ့ကဆောက်လုထားတဲ့အိမ်ဘယ်အိမ်နေလဲတဲ့24နာရီရှိလောက်တဲ့နေ့ကမျက်စိကမျက်စိတကားနာတကားနှာခေါင်းတကားပဇာတကားကိုယ်တကားမနောတကားတကား6ပေါက်အာယုံ6နဲ့တိုက်ခိုက်တိုင်းတိုက်ခိုက်တိုင်းလောဘအိမ်နဲ့ဆောက်လုလိုက်တယ်
Do da in a solo like there, Moa in a solo like there, Nane Azane Jale de Jingale, Azane Yoboma, Nova in a solo like there, Do da in a solo like there, Moa in a solo like there, Nakone, Anane Timan like there, Jinka, Anna Yoboma, Nova in a, Do da in a, Moa in a, D. Ame solo like there, Layane, Yazane Sale de Jinka.Yada Yoboma, Loba in a solo like there, Dora in a solo like there, Moha in a solo like there, Gune a twin at Timan like there, Jinka, a twin Yoboma, Loba in a solo like there, Dora in a solo like there, Moha in a solo like there, Manone, Damane, Bosom like there, Jinka, Dama Yoboma, Loba in a, Dora in a, Moha in a, D. In the solo data, go solo data in Gunia, go beauty can go yam.Go your Taraga, pay your darling, Loba Dora Moa, the same issue. At a San Horde. At a Aguzu, say, Aguzu, San Horde, at a Quirile, Dilube, Quiri, by your darling, Sabo, with your darling, Loba Dame. Susani don't quit him on what you salad, Arcalica Dora. Eh. Eddie Dora, Loba, John Diadon Dora, Dora, John Jamoa, Pono under, at a Zula Quirile Zaya. Quirile Zaya. Jetty Zaya. Safety. Payaga, safe hole. Eddie.Loga machine, it was a eight dot. Sagita, Taramati, Cosesago, and Naru party, Paini Solo Tadre, Pecani, Pew Tadre, Pezani Yatales, or Edisani Yataluceno. Eh, say that, say that. Well, let it. Sagita, Miji, and Niva, we never San Miji, I live. San Miji, Ninia, Disatimia, eh, Jonalamati, Pina Pramaque, Senari, Tipido, Dilone Meso, and Sigani says that Ako Yamshibu.There, Agumi Agu Yatkade, which of Simuji Agume, Shirum Piaji Agume, Danari Agume, Silari Agume, so Ayuma, Swama Mesa did ya Abe Don Jalito, Takare Abe Liva Sonya, Mavia. Edito, Sadanadine, Mide Jinkama, Manosa, Donova, Yahido Dia, Luyelu, Chilla Jinka, Donova, Dia Navaya Ohago, Donova Dia, so the Moody Sanega Samadal Majora. Edito, Uzeno, the Vodia, Logo Dia Nega, Joalu, see him here.Don't know about the young Abba to the Osas, Uzino, I say, who have your name. Edo, don't know about the Ayabo, I hope nobody's so southern Aji, Mide Jinkama. Don't know about the Akutakamaji, Tragedia, Louis Lupia, and Lando Lali Maji Lupia Gitella. Louis Lupia, and don't know about. Oh, Paya Southern, nobody's so southern Mida, don't know about. Lupia made the Southern Mima. Southern Mibia no Yoda, Lulepia, the Southern Mida. Southern Mibia no Yoda, Tamaja and Alapunema.都不能你嘛，都不能你偏咯，要的。今年的这个礼节吧，今年的这个礼节偏咯，要的。好，你这偏多了，六月六偏他个就是。三十二斤米的，我咋个中了吧？六月六偏他个中了吧？怎么也能拿的不能拿的中了吧？怎么的呀？你都不能米偏咯，要的。今年的说的这个礼节的偏宝贝嘛，好，你胡。今年呢，说的这个里偏保平了，要的，谁也瞒得住吧嘛？那么这是谁家呢？对来路线，谁家谁家呢？对来路线，够久呢？哎，八将来的，谁家妈妈当着他家边嘛？八将来的，现在一包地啊，先包个烂路路货。这天谁家今年多少对了多少问题？阿在这银行呢，对来的钱该了多少问题？不要是要多少，不定咱们家买几的呀？比如银行哪几的偏过了？哎哎，来我养来养养的偏过了，八将来的谁家瞒了？哎，那叫么咯？头了吧？第二个也变咯，要的。这样嘛呢？对来就今年阿头来就行，这三里吧。第二个面积也变少些，阿弟头了吧？阿弟头了吧？阿弟也阿爸家了，哎，那吧来的。么侬咋咋头了吧？也该到底路也路偏来了，头了吧没？路偏几个呢？比如那几多呢？那几毛多呢？那几毛多呢？头了吧？阿没来多没？哎哟，头了吧？第二家了。咋子拿来？米不发，中介不阿能开人？咋子拿来？阿不老百姓咋子拿就发不起来了？米币。咱妈也在那里嘞，俺们有来要要过来呢，动不动嘞，没嘞。今年呢，说的是克里亚的皮宝贝嘛。今年呢，说的是克里皮宝贝变着来的。那么这啥这样的呢？阿彪不拉马的呢，对嘛走路？阿彪不拉马的呢，对的比走路先。高雄那边比，这啥地方没变着？八江来的阿彪不拉马，喏，阿彪不拉马的哦，什么不拉马不哦？阿彪不拉马耶，什么不拉马的？哎呦，阿彪不拉马的，什么不拉马的？什么不拉马？嘛，一斤，哎，那叫么路？谁呀妈呢对来路线呢咱的那个表面。谁呀妈呢对来路线呢见见了见了吧也的。谁呀妈呢对来路线过去那个八将来的八将过去那么了。过去那么了我不见得看。但我不马里表的吧我不见得没看啊。俺老毛要阿姨嘛不理解着急做好了我不见得。
ပရိယတော်ကြီးကိုသွားဟောတဲ့အချိန်ကပြန်လှည့်လာတော့ဘယ်ဆုံးလုံးမြင့်ကြံဝင်ဆုံးလုံးမြင့်ကြံဝင်တော့အဲဆုံးလုံးမြင့်ကြံသိန်းစံကြောင်းကြီးဆရာတော်ဘုရားကသိန်းသိန်းကြောင်းကြီးကိုပေးတယ်အရှင်ဘုရားဒီပေါ်စံဒီစံကြောင်းလုပ်ပြီးဒီပေါ်ချိန်ပါဘုရားဆိုပြီးဥစဉ်တို့ကနောက်ကတန်ဃာတွေနဲ့ယောဂီတွေနဲ့ဆိုတော့အဲအလုံးပုံရွာကနေပြီးဟောပြီးတော့တရားပြန်ပြီးတော့မြင့်ကြံဘက်ကလှည့်ပ
နောက်တခါသီလရှင်3ပါးတက်ပြီးတော့ဟောတယ်3ပါးတက်ပြီးတော့ကတော့ဦးဇင်းကတော့အဲ့ဒီသီလရှင်ကနောက်တော့စစ်ဆေးပြီးမင်းမြန်ကြည့်လိုက်တော့ဘယ်ကသီလရှင်လဲဆိုတော့ဟောဒီကအမေနုရဲ့သမီးဆိုလားအမေနုရဲ့သမီးလေအဲ့ဒါသီလရှင်အဲ့ဒီမှာသူကြက်တော့သူကတက်မေးတယ်ဦးဇင်းဘယ်လိုတက်မေးလဲအရှင်ဖျားတဲ့အဲတပည့်တော်တို့ဖျားတဲ့အတိတ်ကလည်းကံပါလာတယ်တဲ့ပါရမီတွေကလည်းပါလာတယ်သရလည်းရှိတယ်တဲ့ဝိရိယလည်းရှိတယ်တဲ့သတိလည်းရှိတယ်ဒီတဘောလည်းနိဗ္ဗာန်သွားနိုင်ပါမလားသွားနိုင်ပါလေအဲ့တော့သွားနိုင်ပါတဲ့ဓကမတွေနဲ့နိဗ္ဗာန်ရပါမလားဓကမတွေနိဗ္ဗာန်ရနိုင်ပါမလားအဲ့တော့ဓကမတွေနိဗ္ဗာန်ရနိုင်ပါမလားဆိုတော့ပရမသစ္စာနယ်မှာဒဂါရဲ့ဒဂမရဲ့မရှိဘူးဒဂမရဲ့ဒဂမရှိနေသေးလို့နှိမ့်ပါမရဘူးဒဂမရှိနေသေးရင်နှိမ့်ပါမရဘူးဒဂါရှိနေသေးရင်နှိမ့်ပါမရဘူးဒဂါရဲ့ဒဂမရဲ့ဆိုတာပြညာဒဂမရဲ့လို့သိနေသေးလို့ရှိနှိမ့်ပါမရဘူးဒဂါရဲ့လို့သိနေနှိမ့်ပါမရဘူးအဲ့တော့ဒါနဲ့တပိတော့သရဝရိယတတိရှိပါတယ်မရတယ်အတိတ်ကလည်းကံပါပါတယ်မရတယ်ဒီဘဝထဲနဲ့နှိမ့်ပါမရနိုင်ဘူးလားရတော့ရပါတယ်လို့ရပြီတဲ့ညစွာဘုရားလက်ထက်ကရှင်သာရိပုတ္တရာတို့ရှင်မောက္ခလံတို့ရှိတယ်လို့သိသိဆရာကြီးနဲ့နေတော့ဆရာမနဲ့တွေ့တော့သရာနဲ့ပါရမီဘုရားနဲ့အသင်ချင်းအနန္တကနေပြီးတော့ပါရမီတွေဖြည့်လာကြတာဘုရားကအမကြီးဖြည့်လိုက်ရှင်သာရိပုတ္တရာရှင်မယံဖြည့်လိုက်ရှင်သာရိပုတ္တရာကအမဖြည့်လိုက်ပညာရှိသူမင်းဖြည့်လိုက်ဘုရားကရှင်မယံဖြည့်လိုက်အဲ့ဒီလိုပြောင်းပြန်လှမ်းပြီးတော့ပရိစ္ဆာသမုပ္ပါရှင်လီကျက်စားလာကြရတယ်လို့သန္တရာကြီးပြေလျှောက်လာကြတယ်အဲ့ဒီမှာအတိတ်ကတုန်းကဘုရားရှင်ဂေါရမညစွာဘုရားပွင့်လင်းတဲ့အချိန်ခါမှာသူတို့ပါရမီရှင်နေလို့ဆရာမှန်နဲ့မတွေ့တော့မိစ္ဆာဒိဋ္ဌိကြီးနဲ့သွားတွေ့တော့ပါရမီတွေရှိတယ်သောတာပန်တည်လာမတည်ပါဘူးလို့အဲ့တော့သီလရှင်လည်းပဲအဲဆရာမှန်နဲ့တွေ့လို့ရှိရင်ဒီတဘွားထဲလည်းသွားနိုင်ပါတယ်လို့အဲ့လိုဒါကြောင့်မလို့သာဂိတကဒဂါရမတွေအရေးကြီးဆုံးအချက်ကအခုခေတ်ကြီးမှာပေါ်လွှဲနေအတုတထောင်အယောင်သသိမ့်ပရိအနန္ဒအဲဟိုကလည်းဝိပဿနာဒီကလည်းဝိပဿနာဒီကလည်းဝိပဿနာအပြောပရမတ်တွေများမှာဆိုလို့အဲ့ဒါကြောင့်မလို့ကြိုးစားပြီးတော့တတိထားကြပါအရိယဆိုတာအတန်ဖားအတန်ထွက်တဲ့အတန်ကိုသိလိမ့်မယ်အရိယများအတန်ဖားတာဘာတန်ထွက်တယ်လဲဒီပုဂ္ဂိုလ်ကဒီလိုဖားရင်တာအတန်ကိုဖားရင်တာရုပ်မြင်လို့တော့မသိဘူးငဲ့ရုပ်ကြီးကြီးကြီးလို့အတုပါကြီးကြီးတော့သူလည်းအတုပါကိုလည်းအတုပါအတုပါတရားကြီးများအဲအတန်ထွက်လာတဲ့သဘောတရားကိုသိရအဲ့ဒါကြောင့်မလို့အရေးကြီးဆုံးအချက်ကဒဂါရကမများအဲဒုံလဘတရား၅ပါးရဖို့ဟာကိုကုဏတုံးကပြောလိုက်တယ်ဒုံလဘတရားဟာဖြင့်ဆရာအရေးကြီးပါတယ်ဆရာမှန်နဲ့တွေ့လို့ရှိရင်ဖြင့်သစ္စာလေးပါးတရားတော်များကြည့်လေတဲမကြပါဘူးဘာကြောင့်လဲတဲ့ဖရာဟောထားတဲ့တရားအမှန်တရားတွေဘယ်တရားလဲတဲ့ဖရာဟောထားတဲ့သတိပဋ္ဌာန်တရားလေးပါးတွေ့လို့နိဗ္ဗာန်ရောက်တော့တရားမရှိဘူးတဲ့အဲသတိပဋ္ဌာန်တရားလေးပါးအဲအယုတ်အလွန်ကြားတဲ့ပါတဲ့မက်စီမပရိပဒအလေအလတ်တဲ့သတိပဋ္ဌာန်တရားလေးသတိပဋ္ဌာန်တရားလေးပါးကလည်းကာယသတိပဋ္ဌာန်ဝေဒနာသတိပဋ္ဌာန်စေတံသတိပဋ္ဌာန်ဓမ္မသတိပဋ္ဌာန်သတိပဋ္ဌာန်တရားလေးပါနောက်ပြီးတော့တခါပြန်ပြီးတော့နုပဒနာခွဲကာယသတိပဋ္ဌာန်ကာယနုပဒနာဝေရဏသတိပဋ္ဌာန်ဝေရဏနုပဒနာစေတံသတိပဋ္ဌာန်စေတံနုပဒနာဓမ္မသတိပဋ္ဌာန်ဓမ္မနုပဒနာတဲ့သတိပဋ္ဌာန်တရားလေးပါကာယသတိပဋ္ဌာန်ကာယနုပဒနာတဲ့အဲ့ဒါကဘုဒ္ဓဘာသာမြတ်တိဝေရဏသတိပဋ္ဌာန်ဝေရဏနုပဒနာသရဂံမြတ်တိစေတံသတိပဋ္ဌာန်စေတံနုပဒနာအနာဂံမြတ်တိဓမ္မသတိပဋ္ဌာန်ဓမ္မ అను ပဒရာဆိုတာဓမ္မအောင်သွားကောင်းသူကအထက်တမဲအထက်တဘူရတယ်ယဟန္တာရယ်လို့ခေါ်သမုတ်တယ်ပြညာအခုခေတ်ကြီးတဲမှာဘုရားလက်ထက်ကတော့ခေါ်သမုတ်ထားတဲ့ဟာတော့သောတာပန်သရကအနာဂတ်ယဟန္တာရယ်လို့ခေါ်သမုတ်ထားပါပြညာတည်ပါစိတ်ကလေးတွေကိုတော့ဘယ်လိုမှသိကောင်းတဲ့တရားမျိုးမဟုတ်ပါဘူးစိတ်ကိုမြင်နိုင်တာအရိယာအရိယာရင်မှမြင်ကောင်းတဲ့တရားပုရုဇဉ်ပုဂ္ဂိုလ်စိတ်ကိုသိကောင်းတဲ့တရားမျိုးမဟုတ်ဘူးအဲ့ဒါကြောင့်မလို့အရေးကြီးဆုံးအချက်ကတရားဓမ္မများသာကိတ္တဓမ္မကိုယ်စိတ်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 ရင်သူများစိတ်ကြီးအကုန်သိလာတယ်အဲ့တော့ကိုယ်စိတ်ကိုယ်စိတ်ဖို့အချိန်ကြလာတယ်အဲ့တော့ကိုယ်စိတ်ကလေးကိုယ်စိတ်ကြပါလို့အဲ့တော့ကဲ
ခုနတုန်းကလောကီယရဏာတွေတည်ကြလို့ကံနဲ့ကတ္တချရတော့ခုနတုန်းကကံတွေကဟောသွားတယ်အကုသိုလ်စိတ်ကုသိုလ်စိတ်ကုသိုလ်စိတ်ကခုနလောကီမှာကံတရားကလူချမ်းသာနတ်ချမ်းသာဖြစ်မဲ့ဥစ္စာကဘုရားကိုအားကိုးတယ်တရားကိုအားကိုးတယ်သံဃာကိုအားကိုးတယ်ဒါကကံတရားတွေအဲကြောက်စင်းလို့ဘုရားကြီးကလည်းနတ်ပြေမပို့နိုင်ဘူးရွှေလုံးဘုရားကြီးကလည်းနတ်ပြေမပို့နိုင်ဘူးဥမင်းကျော်နတ်တွေအားကိုးတာလည်းနတ်ပြေမပို့နိုင်ဘူးဝိဇ္ဇာကြီးတွေဘိုးဘအောင်တို့အားကိုးတာလည်းနတ်ပြေမပို့နိုင်ဘူးသူတို့ကအောက်မှာနေရတာကိုသူတို့ကပို့နိုင်တယ်ဆိုတော့လိန်ပြောတာသူကနှိပ်ပါပို့တယ်ဆိုတော့လိန်ပြောတာဘယ်တော့မှမပို့နိုင်ဘူးအဲဘာကြောင့်ပို့နိုင်ရင်လဲအဲ့တော့အာကိုရအာကိုကြောင့်အခုနောက်ပိတ်ဆုံးသာသနာမှာအာကိုရအာကိုကြောင့်ရှားကြရမှာဘုရားကတော့ဟောထားပြီဘုရားကိုအာကိုရမယ်တရားကိုအာကိုရမယ်သံဃာကိုအာကိုရမယ်ဒီလိုအာကိုရမယ်ပရမသစ္စာနယ်ကဒါကလောကုတ်တရားနယ်ကယရဏာ၃ပါးဘယ်ယရဏာလဲတဲ့အဲဘုရားယရဏာရယ်တရားယရဏာရယ်သံဃာယရဏာရယ်ကိန်းအောင်သွားတယ်မျက်စိကလည်းဘုရားရယ်တရားရယ်သံဃာရယ်ကိန်းအောင်သွားတယ်နားပေါက်ကလည်းအသံတစ်ခုကြားလိုက်တဲ့အချိန်ခါလဲဖယားရဲ့တရားရဲ့သံဃာရဲ့ကိန်းအောင်သွားတယ်။နှာခေါင်းနဲ့အနားနဲ့ထိမှန်လိုက်တဲ့အချိန်ခါဖယားရဲ့တရားရဲ့သံဃာရဲ့ကိန်းအောင်သွားတယ်။လျှာနဲ့ယသာနဲ့စားလိုက်တဲ့အချိန်ခါလဲယသာဤရုပ်ပေါ်မှာဖယားတရားသံဃာကိန်းအောင်တယ်။လောကုတ်တရားနဲ့ကဖယားတရားသံဃာအားကိုးလိုက်ပြီ။ကိန်းအောင်သွားပြီ။အဲသာသနာ300နဲ့တည်သွားတယ်။ဘယ်သာသနာလဲတဲ့ကိန်းအောင်ဖယားယရဏတရားယရဏသံဃာယရဏယရဏ3ပါးတည်သွားတော့တဲ့။အဲသီလသာသနာတမာရီသာသနာပညာသာသနာလည်းတည်သွားတယ်ဘယ်လိုပုံကုံမှတည်တာလဲတဲ့ဘုရားဟောထားတဲ့သတိပဋ္ဌာန်တရား၄ပါးနဲ့အသိရှိတဲ့ပုံကုံမျိုးမှသာတဲ့သဘာဝလက္ခဏာသာမြင်ညသဘောတရားသိတဲ့ပုံကုံမျိုးမှသာတဲ့သာသနာ300တည်နိုင်ပါလေတချို့ကတိုးလဲပဲသာသနာ300တည်တယ်လို့ပြောလို့ပြောတယ်သာသနာ300တည်တာကလောကီသာသနာလောကုတ္တရာသာသနာ200ရှိပါလေအရိယသူတော်ကောင်းများကကျင့်ကြံအထုတ်တဲ့ယောဂီပုဂ္ဂိုလ်များကတော့အကျင့်နဲ့ဝင်တဲ့ယောဂီပုဂ္ဂိုလ်များကတော့သာသနာ300တည်ပါတယ်ဘယ်လိုတည်သလဲသာသနာ300ဆိုတာကသောတာပန်ကြီးသောတာပန်ကြီးသူကအသိအမြဲတမ်းကိုသိနေတယ်ဘုရားကဟောထားတယ်သဘာဝလက္ခဏာသာမြင်ညာလက္ခဏာရှိအဲ့တော့သဘာဝလက္ခဏာဆိုတာဘယ်ဟာလဲတဲ့တင်းညာဝိပဿနာတရားကျင့်ကြံအထုတ်နဲ့ကျင့်ကြံအထုတ်တဲ့ပုဂ္ဂိုလ်ကသဘာဝလက္ခဏာမြင်နေဘယ်လိုမြင်နေလဲရုပ်သဘာဝနာမ်သဘာဝရုပ်ဤလက္ခဏာနာမ်ဤလက္ခဏာအတုပဤလက္ခဏာအတုပဤသဘာဝလက္ခဏာ3ပါးပေါ်မှာတစ်ပါးပါပေါ်မှာတည်နေအဲ့တော့ဒါကြောင့်မလို့ဝိပဿနာတရားကျင့်ကြံအထုတ်တဲ့ယောဂီပုဂ္ဂိုလ်ဟာဖြစ်အဲဘယ်ဟာပေါ်မှာတည်နေသဘာဝလက္ခဏာသဘောတရားပေါ်မှာတည်နေဘယ်လိုတည်နေလဲတဲ့အသိကထားတာကိုလက်ဦးတော့တကား6ပေါက်အာယုံကအာယုံ6နဲ့တိုက်ခိုက်ခါဖြစ်ဣစ္ဆတသန္နာမဟာဘုဒ္ဓဓာတ်ကြီးလေးပါပေါ်မှာရှာလိုက်တဲ့အချိန်ခါကျတော့ကနဦးစိတ်ကတော့တင်းနေတောင်းနေထုံနေကျင်းနေအောင့်နေလို့ဒီလိုသိကနဦးစိတ်ကဘယ်မှာရှုတယ်လဲတဲ့အာနာပါနသတိကိုယူလိုက်တယ်ဣစ္ဆတသန္နာကတွန်းနေသဘောဗဟိတာကကံပိုးလိုက်တဲ့သဘောတွန်းနေသဘောလေးကံနေသဘောလေးတွန်းနေသဘောလေးကံနေသဘောလေးတစ်ခုပြီးတစ်ခုအဲဒါသိကြာကြာတိုင်မှာများလာတော့အောက်ကအမားနဲ့ကိုယ်နဲ့တွေ့လိုက်တဲ့အချိန်ခါကျတော့ဝေဒနာဖြစ်လာတော့နာငါနာတိပြတွန်းတဲ့ကံနဲ့သိနေတဲ့နာမနေနိုင်တော့ဘူးဝေဒနာသွားပြီးတော့နာသွားတိလိုက်ပြီသူသဘောနဲ့သူပြောင်းသွားတာကိုယ်ကမလုပ်ပါဘူးသွားပြီးတင်းတာပေါ်တော့တင်းတယ်လို့သိတယ်တင်းတဲ့သဘောတရားကိုသဘောကိုဆုံးလိုက်ကြည့်တင်းတာဆုံးသွားတင်းတာကပေါ်လာတော့တောက်တာပေါ်လာဗျတောက်တာအဆုံးလိုက်ကြည့်ထုံတာပေါ်လာဗျအဆုံးမဲ့လိုက်ကြည့်ဓာတ်ကြီးလေးပါကိုကိုယ်စင်အောင်လိုက်ကြည့်ဝိပဿနာယောဂီပုဂ္ဂိုလ်သည်ဆုံးအောင်လိုက်ကြည့်သောအောင်လိုက်ကြည့်တော့အော်တင်းတဲ့သဘောတရားတွေအကုန်သိလားတင်းတဲ့တင်းတာကဘယ်လိုတင်းလာလဲဘယ်လိုဆုံးသွားလဲတောက်တာကဘယ်လိုဖြစ်လာလဲဘယ်လိုဆုံးသွားလဲသဘောတွေကုံစီအောင်သိတော့အဲ့ဒီလိုသိတော့သဘောတရားတွေကိုဘုရားကဟောထားတယ်သဘာဝလက္ခဏာလို့ဟောထားတယ်သဘာဝလက္ခဏာဆိုတော့အဲ့တော့ကျင့်ညာအထုတ်တဲ့ပုဂ္ဂိုလ်ကသတိပဋ္ဌာန်တရား၄ပါးနဲ့လိုက်လိုက်တဲ့အချိန်မှာနှာခေါင်းပေါက်ကနေပြီးတော့လက်ဦးနှုံးကတော့အာနာပါနသတိကိုယူတဲ့တွန်တဲ့ကံနဲ့သိနေတာကာယသတိပဋ္ဌာန်ကြာကြာထိုင်မှများလာတဲ့အချိန်ကဝေဒနာသွားပြီးနာညှပ်ပြီးသိလိုက်တာကဝေဒနာသတိပဋ္ဌာန်အဆုံးအဆုံးလိုက်လိုက်တဲ့အချိန်ခါကျတော့ဆုံးဆုံးသွားတာလေသိလိုက်တာဒုက္ခကုံဆုံးသွားတဲ့နေရာလေရောက်သွားတော့စိတ်ကလေးတည်ငြိမ်လိုက်တဲ့အချိန်ခါစိတ်သာသတိပဋ္ဌာန်ဝေဒနာသိတာဝေဒနာသိတာစိတ်ကလေးတည်ငြိမ်ပြီးတော့
ဒုက္ခကုံဆုံးသွားပြီစိတ်ကလေးရပြီးတော့အဲ့ဒါကလေးခံစားနေတာစိတ်ဓာတ်လေးတော့နောက်တခါအတိတ်တဖန်ပေါ်လာပြန်တော့အော်သဘာဝသူ့သဘောပါလားသူ့သဘောနဲ့သူနာဟာဒုက္ခနဲ့ဒုက္ခခံစားနေပါလားဆိုတော့သူ့သဘောသူ့ဆောင်းနေပါလားလို့သဘောကိုသိလိုက်ဓမ္မသတိပြန်သဘောတရားလေးကိုသိရရုပ်သဘောနဲ့နာမ်သဘောသိလိုက်တာဓမ္မသတိပြန်သတိပဋ္ဌာန်တရား၄ပါးဆုံးအဲ့ဒီသတိပဋ္ဌာန်တရား၄ပါးဆုံးအောင်ကြည့်လိုက်ဆုံးအောင်လိုက်ကြအဲ့ဒီပေါ်မှာသတိပဋ္ဌာန်တရား၄ပါးကျင်းသွားကျင်းသွားတဲ့အချိန်ခါကျတော့သဘောတွေတွေ့ဘယ်လိုသဘောတွေတွေ့လာလဲတဲ့ပထဝီဤသဘောတရားအာဘောဤသဘောတရားတေဇောဤသဘောတရားဝါယောဤသဘောတရားသဘောတရားတွေတွေ့လာအဲ့တော့ဓာတ်ဤသဘောတရားတွေဘုရားကတော့ဓာတ်ဟောထားတာဟုတ်ပထဝီဤဓာတ်ဤလက္ခဏာအာဘောဤဓာတ်လက္ခဏာတေဇောဤဓာတ်လက္ခဏာဝါယောဤဓာတ်လက္ခဏာဓာတ်လက္ခဏာသဘောတရားတွေသဘောသဘာဝလက္ခဏာတွေတွေ့ဘယ်လိုတွေ့လာဩတင်းနဲ့တောက်နဲ့ထုံနဲ့ကျင်းနဲ့ပထဝီဓာတ်ဤသဘောတရားဟာတင်လိုက်တင်တာကပေါ်တင်တာကပြက်တောင်းတာပေါ်တောင်းတာကပြက်ထုံတာကပေါ်ထုံတာကပြက်အောက်တာပေါ်အောက်တာကပြက်ကြိုက်တာပေါ်ကြိုက်တာကပြက်ကြက်တာပေါ်ကြက်တာကပြက်ချွေးတွေကြလာတော့ချွေးကြလာတာကပြက်ပူတာပေါ်ပူတာကပြက်အိတာပေါ်အိတာကပြက်လှုပ်တာပေါ်လှုပ်တာကပြက်တွန်းတာပေါ်တွန်းတာကပြက်ကန်တာပေါ်ကန်တာကအိုးဓာတ်ဒီဟာတစ်ခုပြီးတစ်ခုဖြစ်နေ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 ဖြစ်ပြည့်နေပါလားအဲ့ဒီလိုဓာတ်ကြီးလေးပါဤအပေါ်မှာရုပ်နဲ့နာနဲ့တစ်ထပ်ဖြစ်တစ်ထပ်ပြက်တဲ့သဘောတရားတွေမြင်လားဓာတ်သဘောတွေမြင်လားအဲ့ဒီတသဘောတရားတွေခဏပြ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 ပြပြလာတယ်တင်းနေတောက်နေထုံနေဆိုတဲ့ဥစ္စာဟာအဆုံးဆုံးလိုက်ကြတော့တင်းတာပေါ်တင်းတယ်လို့သိတဲ့စိတ်တင်းတာလည်းပြက်သွားတင်းတယ်လို့သိဖို့လေပြီးဩနာနဲ့ယုံနေတထပြပြပြီတထပြပြက်ပါလားဖြစ်တာနဲ့ပြက်တာနဲ့အဲ့ဒါသိပါဩဖြစ်လေပြက်လေပါလားဓာတ်ကြီးလေးပါကလည်းအစ္ဆတသဏ္ဍာန်ကမဟာဘုဒ္ဓဓာတ်ကြီးလေးပါကလည်းဖြစ်လေပြက်လေဖြစ်လေပြက်လေဖြစ်လေပြက်လေဖြစ်ပြက်နေပါလားသိလာပြီဖြစ်တာနဲ့ပြက်တာနဲ့သိလာဗဟိတအာယုံကအာယုံချောင်းနဲ့တက်ခဲ့လိုက်တာမျက်စိနဲ့မြင်လိုက်တာကလည်းအစ္ဆတသဏ္ဍာန်မဟာဘုဒ္ဓကြီးလေးပါဘောကဖြစ်တာပြက်တာမြင်သွားမှအဆုံးသဘောတရားတွေသိလာမှဗဟိတကြပြန်တော့လည်းမြင်လိုက်တဲ့အချိန်ကမြင်အခြင်းကလည်းမြင်ပြီးမျက်စိကလည်းမြင်ပြီးပြက်အခြင်းကလည်းပြက်သိတာလေးကလည်းပြက်မြင်ပြီးပြက်ပြန်ပြီအတန်တစ်ခုကြားလိုက်လည်းကြားပြီးပြက်ပြန်ပြီအနတ်တစ်ခုနားလိုက်နားပြီးပြက်ပြန်ပြီလျာနေရတာနဲ့စားလိုက်လည်းစားပြီးပြက်ပြန်ပြီအတွေ့တစ်ခုထိလိုက်လည်းထိပြီးပြက်ပြန်ပြီဓမ္မတစ်ခုသိလိုက်လည်းသိပြီးပြက်ပြန်ပြီမျက်စိတကနားတကအခုတကား၆ပေါက်ဖြစ်တာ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 ဒါမြင်လားတခါတည်းအစ္ဆတသဏ္ဍာန်ကလည်းဓာတ်ကြီးလေးပါပေါ်လာတဲ့အချိန်ကဖြစ်လိုက်ပြက်လိုက်ဗဟိတလည်းဖြစ်လိုက်ပြက်လိုက်တလောကလုံးဟာဖြစ်ဖြစ်တာနဲ့ပြက်တာနဲ့ဒါပဲရှိတော့မျက်စိပေါက်ကမိမပဲယောက်ျားပဲမရှိဘူးဖြစ်တာနဲ့ဖြစ်တာနဲ့ဖြစ်တာနဲ့ပြက်တာနဲ့မြင်ပြီးပြက်ကြားပြီးပြက်နားပြီးပြက်စားပြီးပြက်ထိပ်ပြီးပြက်သိပြီးပြက်ဖြစ်တာဖြစ်တာဖြစ်တာပြက်တာအဲ့ဒါပါလေတဲ့ဝိပဿနာညာဝိပဿနာစိတ်ခေါ်တယ်အဲ့ဒါဝိပဿနာပညာခေါ်တယ်အဲဖြစ်တာပြက်တာဖြစ်တာဝိပဿနာညာဝိပဿနာစိတ်ခေါ်တယ်အဲ့ဒီတော့မှဩကြည်စားသိဉ္ဉေမိဝိပဿနာညာဝိပဿနာစိတ်ဖြစ်ပြီးမှလောကုတ္တရာမဲ့ကိုကုနိုင်တယ်အနုဘုလောကုတ္တရာမဲ့ကိုမကုနိုင်ဘူးဖြစ်တာပြက်တာမှမမြင်လို့ရှိရင်ဖြစ်ပြဖြစ်တာပြက်တာမမြင်လို့ရှိရင်ဖြစ်ပြဆုံးရမယ်လို့ဘုရားဟောတယ်ဖြစ်ပြဆုံးရမယ်တဲ့ဖြစ်ပြဆုံးရမယ်ဆိုတော့အဲ့တော့ဩမျက်စိကလည်းဖြစ်ပြီးပြက်နားကလည်းဖြစ်ပြီးပြက်နှာခေါင်းကလည်းဖြစ်ပြီးပြက်ရုပ်နဲ့နာနဲ့ဟာတစ်ထပ်တစ်ပြက်ပြီးတစ်ထပ်တစ်ပြက်ပါလားအဲဖြစ်ပြီးပြက်နေတယ်ခန္ဓာတွေကလည်းဖြစ်ပြီးပြက်တယ်ဓာတ်ကြီးလေးပါကလည်းဖြစ်ပြီးပြက်အော်တလောကလုံးဖြစ်လေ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 ဖြစ်ခွင့်ကိုမရဘူးဖြစ်တာနဲ့ပြက်တာနဲ့ဖြစ်တာနဲ့ပြက်တာနဲ့ပြက်တာနဲ့ပြက်တာနဲ့ဝိပဿနာညာဝိပဿနာစိတ်ဝိပဿနာပညာခေါ်တယ်အဲ့ဒါဝိပဿနာမက်ခေါ်တယ်အဲဒီလိုမြင်နေပြန်တော့လည်းဖြစ်ခွင့်မရအောင်မြင်ပြန်လို့အပယ်လွတ်တယ်ဒီလိုမမြင်ရင်မလွတ်သေးဘူးဝိပဿနာညာမဟုတ်သေးဘူးဖြစ်တာပြက်တာတွေဒီလိုမြင်နေပြီဆိုရင်ဝိပဿနာညာဝိပဿနာမက်ခေါ်တယ်ဝိပဿနာညာဝိပဿနာမက်ကနေပြီးတော့လောကုတ္တရာမက်ကိုဒါမှခုနိုင်အဲ့ဒီတော့ဒီအော်အတိတ်ကလည်းငါဖြစ်ခဲ့တယ်ပြက်ခဲ့အတိတ်ကလည်းမြင်ပြီးပြက်တယ်မြင်ပြီးပြက်သိပြီးပြက်အခုလဲကြားပြီးပြက်သိပြီးပြက်အခုလဲနံပြီးပြက်သိပြီးပြက်အခုလဲစားပြီးပြက်သိပြီးပြက်ထိပ်ပြီးပြက်သိပြီးပြက်တကား၆ပေါက်ကဖြစ်တာပြက်တာဖြစ်တာပြက်တာအတိတ်ကလည်းဖြစ်ပြီးပြက်ခဲ့တယ်အခုလဲဖြစ်ပဲပြက်တော့အခုဖြစ်ပြက်မြင်နေသေးလို့ရှိရင်အနာကလည်းဖြစ်ပြီးပြက်ဦးမှာပါလားဩအတိတ်အနာကပြည့်စုံမှာကာလသုံးပါရှိတဲ့အ내ကအတိတ်ကလည်းဖြစ်ပြီးပြက်တယ်အခုလဲဖြစ်ပြက်တော့အနာကလည်းဖြစ်ပြီးပြက်ဦးမှာပါလားပဲသိပြီရှားပြီဖြစ်ပြက်တာကြီးမြင်တော့မဖြစ်မပြက်တဲ့သဘောကိုရှားတယ်ဘယ်လိုရှားလဲဖြစ်တာပြက်တာကအတိတ်ကလည်းဖြစ်ပြီးပြက်ခဲ့တယ်အခုလည်းဖြစ်တော့ပြက်တော့အနာကလည်းဖြစ်ပဲပြက်အောင်ပါပါလားမဖြစ်မပြက်တဲ့ဥစ္စာကဘာလဲဆိုပြီးတော့တခါတည်းဓာတ်ကြီးလေးပါရုပ်ပေါ်ကနေပြီးတော့ဝေဒနာဒုက္ခဝေဒနာပေါ်ကနေပြီးရှားကျိတ်ဩတခုပြီးတခုဩနှလုံးသွင်းကျိတ်ဩဖြစ်တာပြက်တာဖြစ်တာပြက်တာဆိုတာမရှိတဲ့တရားပဲရှိတဲ့တရားကဓာတ်ကြီးလေးပါဤသဘောတရားတွေကပဲလို့လေတင်းလိုက်တောင်းလိုက်ထုံလိုက်ကျင်းလိုက်အောင့်လိုက်ကြိုင်လိုက်ကြာလာလိုက်ချွေတွေကြာလာလိုက်ပူလာလိုက်အီးလာလိုက်လှုပ်လာလိုက်ရွာလာလိုက်ရလာလိုက်ဩဓာတ်ကြီးလေးပါကလည်းပြောင်းလဲနေပါပြောင်းလဲခြင်းသဘောဝလက္ခဏာပဲ
ပြောင်းလဲတဲ့သဘောတရားဖြစ်တယ်ပြက်တယ်ဆိုတာမရှိတဲ့တရားရှိတဲ့ပစ္စုပန်တရားကပြောင်းလဲခြင်းယုတ်ဤသဘာဝလက္ခဏာပြောင်းလဲနေတဲ့သဘောတရားသာရှိပါလားသဘောတရားပြောင်းလဲတဲ့သဘောတရားသိသွားပြီသဘာဝလက္ခဏာပထဝီဓာတ်ကလည်းပြောင်းလဲတဲ့သဘောတရားအာဘောဓာတ်ကလည်းပြောင်းလဲတဲ့သဘောတရားတေဇောဓာတ်ကလည်းပြောင်းလဲတဲ့သဘောတရားဝါယောဓာတ်ကလည်းပြောင်းလဲတဲ့သဘောတရားပြောင်းလဲတဲ့သဘောတရားဖြစ်တာပြက်တာကနေပြီးပြောင်းလဲတဲ့သဘောတရားသိသွားပြောင်းလဲတဲ့သဘောတရားအဲ့တော့အစ္စတတဏ္ဍာကပြောင်းလဲတဲ့မဟာဘုတ်တက်ကြီးလေးပါပြောင်းလဲတဲ့ဖြစ်တာပြက်တာမသိတော့ဘဲနဲ့ပြောင်းလဲတဲ့သဘောတရားလေးသိသွား။ဩဖြစ်တာပြက်တာဆိုတာမရှိတဲ့တရားရှိတဲ့ပြစ်စုံပါရှိနေတာကမဟာဘုတ်ဘူရယုတ်ကပြင်ပြောင်းလဲနေတဲ့သဘောတရားသာရှိပါလားလို့ဆိုဩပြောင်းလဲတဲ့သဘောတရားသိ။နာငါရောဩရုပ်တစ်ခုပေါ်လာမှနာငါလဲညွတ်တတ်တဲ့သဘောတရားပါလား။ဩနာငါလဲပဲတင်နာပေါ်လို့တင်တယ်လို့ညွှတ်လိုက်တယ်။တောင်းနာပေါ်လို့တောင်းနာညွှတ်လိုက်တယ်။ထုံနာပေါ်လာတော့ထုံနာညွှတ်လိုက်တယ်။အောက်နာပေါ်တော့အောက်တယ်လို့ညွှတ်လိုက်တယ်။ကြိုက်တာပေါ်တော့ကြိုက်တယ်လို့ညွှတ်လိုက်တယ်။ကြက်တာပေါ်တော့ကြက်တယ်လို့ညွှတ်လိုက်တယ်။ပူတာပေါ်တော့ပူတယ်လို့ညွှတ်လိုက်တယ်။အေးတာပေါ်တော့အေးတယ်လို့ညွှတ်လိုက်တယ်။လှုပ်တာပေါ်တော့လှုပ်တယ်လို့ညွှတ်လိုက်။နာငါလဲရုပ်ပြောင်းလဲတဲ့သဘောတရားအတိုင်းပါ။နာငါလဲပြောင်းလဲပြီးညွှတ်တတ်တဲ့သဘော။နာဤသဘာဝဓာတ်လက္ခဏာပါလား။နာငါလဲသဘာဝလက္ခဏာပြောင်းလဲပြီးတော့ညှက်တက်တဲ့သဘာဝလက္ခဏာရုပ်ကလည်းပြောင်းလဲနေတဲ့သဘာဝလက္ခဏာဩနာနာလက္ခဏာရုပ်လက္ခဏာနာနာကလည်းသဘာဝလက္ခဏာရုပ်ကလည်းသဘာဝလက္ခဏာသဘာဝလက္ခဏာမြင်သွားတယ်ဓာတ်ကြီးလေးပါရုပ်ဓာတ်နန္တမှာသဘာဝလက္ခဏာမြင်တယ်အဲ့ဒီတော့အစ္ဆတတဏ္ဍာကသဘာဝလက္ခဏာပြောင်းလဲတဲ့သဘောတရားပြောင်းလဲညှက်တက်တဲ့နန္တဤသဘာဝလက္ခဏာဒီလက္ခဏာမြင်လိုက်တဲ့တပြိုင်တည်းဗဟိတကြပြန်တော့ဩအစင်းလေးကလည်းပြောင်းလဲပြီသန္တာနာတွေကလည်းပြောင်းလွယ်ပြီမြင်တာကလည်းမျက်စိပသာရအကြည့်ကလည်းပြောင်းလွယ်မြင်မြန်ပြီနာကလည်းပြောင်းလွယ်ညွတ်နေပြန်ပြီပြောင်းလွယ်ခြင်းသဘာဝပါလားအစင်ကလည်းဖြူတာလည်းဖြူတာလည်းဖြူတာပေါ်လိုက်မဲတာပေါ်လိုက်ဝါတာပေါ်လိုက်အဲစိမ့်တာပေါ်လိုက်ညိုတာပေါ်လိုက်သန္တာနာကလည်းရှည်တာပေါ်လိုက်တူတာပေါ်လိုက်ဝါတာပေါ်လိုက်ပိန်တာပေါ်လိုက်သန္တာနာကလည်းပြောင်းလွယ်တဲ့သဘောတရားအစင်ကလည်းပြောင်းလွယ်တဲ့သဘောတရားမြင်တဲ့သဘောတရားကလည်းပြောင်းလွယ်ပြီးမြင်တဲ့သဘောတရားနာကလည်းပြောင်းလွယ်ညွတ်တာတဲ့သဘောတရားအော်မျက်စိပေါက်ကလည်းပြောင်းလွယ်တဲ့သဘောတရားအသံကလည်းပြောင်းလွယ်တဲ့အနတ်ကလည်းပြောင်းလွယ်တဲ့ရသာကလည်းပြောင်းလွယ်တဲ့သဘာဝလက္ခဏာအတွေ့ကလည်းပြောင်းလွယ်တဲ့သဘာဝလက္ခဏာဓမ္မကလည်းပြောင်းလွယ်ပြောင်းလွယ်တဲ့သဘာဝလက္ခဏာမျက်စိပသာရအကြည့်ကလည်းပြောင်းလွယ်တဲ့သဘာဝလက္ခဏာနားပသာရအကြည့်ကလည်းပြောင်းလွယ်ပြီးတော့သဘာဝလက္ခဏာအနတ်ကလည်းနှာခေါင်းပသာရအကြည့်ကလည်းပြောင်းလွယ်ပြီးတော့သိတဲ့သဘာဝလက္ခဏာပြောင်းလွယ်တဲ့သဘောတရားတစ်ခုတည်းဖြစ်နာငါလည်းပြောင်းလဲညွတ်တတ်တဲ့သဘောတရားနာငါလည်းသဘာဝလက္ခဏာရုပ်ကလည်းသဘာဝလက္ခဏာဆိုတော့မျက်စိပေါက်နားပေါက်နှာခေါင်းပေါက်တကား၆ပေါက်ကပြောင်းလဲခြင်းသဘာဝလက္ခဏာမြင်နေမျက်စိကလည်းပြောင်းလဲတယ်အသံကြားလိုက်ပြန်လည်းပြောင်းလဲတယ်အနတ်နံလိုက်လည်းပြောင်းလဲတယ်လျှာနဲ့ရသားနဲ့စားလိုက်လည်းပြောင်းလဲတယ်ကိုယ်နဲ့အတွေ့နဲ့ထိမှန်လိုက်လည်းပြောင်းလဲတယ်မနှောနဲ့ဓမ္မနဲ့ပေါင်းစုံလိုက်လည်းပြောင်းလဲတယ်ယူတာလည်းပြောင်းလဲတယ်ပေါက်တာလည်းပြောင်းလဲတယ်အဲထိုင်တာလည်းပြောင်းလဲတယ်အိတ်တာလည်းပြောင်းလဲတယ်အဲ့ဒါသဘာဝလက္ခဏာပေါ့အဲ့ဒါပါလေတဲ့ဘုရားဟောတာတဲ့သာဘိဓမ္မအနတ္တာတဲ့အနတ္တမြင်မျက်စိကလည်းအနတ္တမြင်ပြီးသဘောပြောင်းလဲတဲ့သဘောတရားတွေမြင်ကုန်ပြီနားပေါက်ကလည်းအသံကလည်းပြောင်းလဲတဲ့ကြားတဲ့သဘောတရားလည်းပြောင်းလဲကြားတယ်သိတာလေးကလည်းပြောင်းလဲညွတ်တယ်ဒါသာပြောင်းလဲတဲ့သဘောတရားသိကုန်အဲ့ဒီတော့မှမျက်စိတကနားတကနှာခေါင်းတကပါးစပ်တကကိုယ်တကမနောတကဘုရားကဟောတာတဲ့သာဘိဓမ္မအနတ္တာတဲ့သာဘိဓမ္မအနတ္တပဲရှိတယ်နှိပ်ပါမပါဘူးသဗ္ဗိဓမ္မအနတ္တတဲ့ဘုရားဟောထားတဲ့တရားအလကားမဟုတ်ဘူးသဗ္ဗိအနသဗ္ဗိဓမ္မအနတ္တတဲ့နိဗ္ဗာန်မှာအနတ္တမရှိဘူးသဗ္ဗိဓမ္မအနတ္တတဲ့ပြောင်းလဲနေတဲ့လောကကြီးကယုတ်နေတာပြောင်းလဲတဲ့သဘောတရားသဗ္ဗိသူ့သဘောနဲ့သူပြောင်းလဲနေမျက်စိကလည်းပြောင်းလဲမြင်တယ်နာကလည်းပြောင်းလဲညွတ်တယ်ဘုရားဟောထားတဲ့သဗ္ဗိဓမ္မအနတ္တသဗ္ဗိဓမ္မအနတ္တကလူလောကနတ်လောကဗြဟ္မာလောကပြောင်းလဲနေတယ်အနတ္တနိဗ္ဗာန်မပါဘူးအဲ့ဒီတော့ဗာလဲတဲ့ပြောင်းလဲခြင်းသဘောတရားအနတ္တပြောင်းလဲတဲ့သဘောတရားအနတ္တတော့မြင်ပြီတဲ့ကဲအနတ္တကနေပြီးတော့ကဲမက်မက်ကူကြတယ်မက်ကူကြတော့အဲ့တော့ပြောင်းလဲတယ်မြင်တော့ဩရုပ်ကလည်းပြောင်းလဲတယ်နာငါလည်းပြောင်းလဲတယ်ရုပ်ကလည်းပြောင်းလဲတယ်နာငါလည်းပြောင်းလဲညွတ်တယ်ရုပ်နဲ့နာနဲ့တစ်ထပ်တစ်ဖြစ်နေတာဘာပါလိမ့်မလဲရုပ်နဲ့နာနဲ့ကူတော့မယ်တရားခင်းပြီမက်စိတ်ကြတော့အဲမက်ဆိုတာမေ့နေတာမဟုတ်ဘူးအကုသို့စိတ်ကြီးအကျွေးမဲ့သားအဲ့တော့ပြောင်းလဲနေတဲ့သဘောတရားတွေသိသိကြတော့အဲ့တော့လောကုတ္တရာမဲ့ကိုကူပြီသဗ္ဗေဓမ္မအနတ္တတော့မြင်ပြီသဗ္ဗေဓမ္မအနတ္တဆိုတဲ့ဥစ္စာနိဗ္ဗာန်မဟုတ်ဘူးအနတ္တသဘောတရားရုပ်သဘောနာမ်သဘောမြင်နေတယ်
သဘောတရားအနတ္တသူသဘောမြင်အဲ့တော့သဗ္ဗေဓမ္မအနတ္တလို့ဘုရားဟောအနတ္တဆိုတဲ့ဥစ္စာဘာလဲယုတ်ကဘာလဲအနတ္တသဘောကဘာလဲပြောင်းလဲနေယုတ်သဘောကပြောင်းလဲတယ်ပြောင်းလဲမြင်တယ်ပြောင်းလဲညွတ်တယ်နာငါရောယုတ်ကရောပြောင်းလဲတယ်သဘောတရားပဲရှိတခုတည်းတယ်အဲ့ဒီတော့ကဲကူးတော့မယ်အနုလောမခင်းမယ်မက်ဆေ့ဖြစ်ချင်တော့အနုတရားခင်းရတယ်အခုသာဂိတတရားကြီးဟာဥပဇင်းတို့ဟိုဘက်ကနေပြီးတော့နတ်ချောင်းကနေပြီးကူးလာကြတယ်ဆေးထုတ်ပြီးပြန်လာတော့သာဂိတတရားကြီးကူးတယ်သာဂိတရောက်ဖို့ဟာကိုနတ်ချောင်းကနေပြီးတရားဟိုငမိုးရိတ်ချောင်းကူးအောင်ပါကဲအနတ္တတော့မြင်ပြီတဲ့အနတ္တမြင်ပြီဆိုတော့ကဲမက်ဆေ့ကြားကြလို့တရားခင်းမယ်သဘောတရားအော်ယုတ်ကလည်းပြောင်းလဲနာကလည်းပြောင်းလဲနာယုတ်နှစ်ပါးတစ်ထပ်ထိပ်ဖြစ်နေပါလားတစ်ထပ်ထိပ်ဖြစ်နေတာဘာတော့အော်နာနဲ့ယုတ်နဲ့တစ်ထပ်ထိပ်ဖြစ်နေတာနာကလည်းဘာလဲနာကလည်းယုတ်ဝေဒနာသိနေတဲ့သဘောတရားခံစားနေပါလားနာယုတ်နဲ့နာယုတ်နှစ်ပါးတစ်ထပ်ထိပ်ဖြစ်နေတာဝေဒနာခံတာပါလားလို့အဲ့လိုသိအဲ့ဒါဘာလဲမက်ဆေ့ကြားပါသဘောလွတ်သွားသဘောလွတ်သွားတော့ပြစ္ဆုတ်ပံခန္ဓာဖြစ်နေတယ်ဝေဒနာခန္ဓာဖြစ်ခန္ဓာဖြစ်နေတော့မက်ဆေ့ကြားဝေဒနာဘောကဘယ်လိုဝေဒနာဘောလဲမဟာဘုတ်တက်ကြီးလေးပါဘောကတင်းနေဘောတင်းတာလဲပြောင်းလွယ်တယ်လို့မသိတော့ဘူးပြစ္ဆုတ်ပန်းတဲတယ်လေခံစားမှုသဘောအဲနာယုံနှစ်ပါးတထတိဖြစ်နေတာဝေတင်းတာဘောလဲဝေဒနာခန္ဓာတောက်နာဘောလဲဝေဒနာခန္ဓာအောင့်လာတာဘောလဲဝေဒနာခန္ဓာကြက်တာဘောလဲဝေဒနာခန္ဓာချွေးတွေကြလာလဲဝေဒနာခန္ဓာပူတာဘောလဲဝေဒနာခန္ဓာအေးတာဘောလဲဝေဒနာခန္ဓာလှုပ်တာဘောလဲဝေဒနာခန္ဓာဝေဒနာခန္ဓာမျက်စိနဲ့မြင်လိုက်အဆင်းတစ်ခုပေါ်လာလဲဝေဒနာခန္ဓာအသံတစ်ခုခုကြားလိုက်လဲဝေဒနာခန္ဓာအနံ့တစ်ခုနားလိုက်လဲဝေဒနာခန္ဓာရာသာတစ်ခုစားလိုက်လဲဝေဒနာခန္ဓာဓမ္မနဲ့မနှောနဲ့သိလိုက်ပြန်လဲဝေဒနာခန္ဓာပုရုဇေအနှွယ်ပြုတ်သွားပုရုဇေသူကနှပ်ဖြတ်လိုက်ပြီးအကုသိုလ်စိတ်တွေကိုမကုသိုလ်စိတ်ကရှိတဲ့ပြစ္ဆုတ်ပံဝေဒနာခန္ဓာကနေရာယူလိုက်မိမပဲယောက်ျားပဲခွေးပဲကြောင်ပဲကျွတ်ပဲရုပ်ပဲနာမဲလို့မသိတော့ဘူးသဘောရယ်လို့မသိတော့ဘူးပုရုဇေအနှွယ်ဖြတ်ချလိုက်ပြီဘာစိတ်ကနေရာဝင်ယူလဲပြစ္ဆုတ်ပံဝေဒနာခန္ဓာကနေရာယူထားလိုက်ပြီမျက်စိကလည်းဝေဒနာခန္ဓာနားကလည်းဝေဒနာခန္ဓာနှာခေါင်းကတကား၆ပါးဝေဒနာခန္ဓာကနေရာယူလဲပြစ်ပြစ်စိတ်တွေမဖြစ်တော့အဲ့ဒါဘာလဲမက်ဆေ့အဲ့ဒီမက်ဆေ့တော့ကြားသွားပြီလေဝေဒနာခန္ဓာတော့ဖြစ်နေပြီကဲမက်ဆေ့ကနေပြီးတော့ကဲသာဂိတတရားကူးကြအောင်ဆိုမက်ဆေ့ကြားပြီးရင်ဖို့စိတ်ကူးမယ်မက်ဆေ့တော့ဖြစ်ပြီမက်ဆေ့တော့ကြားသွားပြီတဲ့မက်ဆေ့ကြားသွားတော့ဖို့စိတ်ဖြစ်အောင်ဖို့စိတ်ဖြစ်ရတော့ကဲဝေဒနာခန္ဓာတော့ဖြစ်နေပြီအဲ့ဒီအနုလောမခင်းမယ်တရားဖို့သိဖြစ်အောင်ပါဘို့အနုလောမတရားခင်းတော့ကဲဝေဒနာခန္ဓာကသိပြောင်းမယ်ဩနာယုတ်နှစ်ပါးတစ်ထပ်တည်းဖြစ်နေတာဝေဒနာခန္ဓာပဲဝေဒနာခန္ဓာဒီဝေဒနာဒီနာမလားလို့ဒီဝေဒနာဘောကကြီးပြောင်းတယ်ဝေဒနာဒီဝေဒနာခန္ဓာကနေပြီးတော့သိခေပြောင်းလိုက်ဩဝေဒနာခန္ဓာလက်ဝဝေဒနာခန္ဓာကိုသိတယ်ဝေဒနာခန္ဓာကဝေဒနာကိုသိပြောင်းလိုက်ဝေဒနာကနေပြီးတော့နာသိပြောင်းလိုက်ဝေဒနာကနာသိပြောင်းပြီးတော့ခင်းလိုက်တယ်တရားဝေဒနာဒီနာနာဤသဘောဘာလို့တက်တယ်လဲသူသဘောကြိတ်။ဩသူသဘောကြိတ်တော့ဘုရားကဒုက္ခသုခလောက်။နာသဘောကြိလိုက်တယ်ဩနာဟာဗဟိတအာယုံကအာယုံ၆နဲ့တက်ခဲ့လိုက်တဲ့အချိန်ခါလဲအသင်းကဒုက္ခခံစားလိုက်။ဓာတ်ကြီးလေးပါဖောက်ပြန်လာတော့ဒုက္ခခံစားလိုက်။နံတရားဟာဒုက္ခသုခခံစားလိုက်။ဒုက္ခလို့သိလိုက်ရင်ပြင်းဒေါသဖြစ်မယ်။ဒုက္ခကိုသိလိုက်ရင်လောဘဖြစ်မယ်။ဒုက္ခလည်းမရှိဒုက္ခလည်းမရှိပြစ္ဆုတ်ပန်စိတ်ကလေးကဘာစိတ်လဲလို့သိရတဲ့အချိန်ခါပြစ္ဆုတ်ပန်စိတ်ကလေးကခံစားတဲ့သဘောတစ်ခုလဲရှိတော့ပုံသိဖြစ်သွား။ဩလက္ခဏာသိဖြစ်သွားတယ်သဘာဝလက္ခဏာကနေပြီးသာမြင်ညလက္ခဏာနာဣလက္ခဏာသာမြင်ညမြင်သွားအဲ့တော့ဖို့သိဖြစ်သွားတယ်ဒုက္ခလည်းမရှိဘူးဝေဒနာခန္ဓာလည်းမရှိတော့ဘူးယုံသဘောနံသဘောလည်းနာယုတ်လည်းလွတ်သွားပြီဖြစ်ပြလည်းဝိပဿနာညာဝိပဿနာစိတ်လည်းမရှိတော့ဘူးဘာစိတ်ပြင်းနေလဲပြစ္ဆုတ်ပံကပရိမျက်စိတကနာတကနှာခေါင်းတကပါးစပ်တကကိုယ်တကမနောတကတကား၆ပေါက်ကအာယုံကအာယုံ၆နဲ့တက်ခဲ့တိုင်းတက်ခဲ့တိုင်းမျက်စိနဲ့မြင်လိုက်အစင်းတစ်ခုပေါ်လာလဲပြစ္ဆုတ်ပံတက်တယ်လေဖြစ်ထားလည်းမရှိပြတ်ထားလည်းမရှိခန္ဓာလည်းမမြင်တော့ဘူးယုံနာလည်းမမြင်တော့ဘူးပြစ္ဆုတ်ပံတက်တယ်လေနာဣလက္ခဏာသာမြင်ညလက္ခဏာနာဣလက္ခဏာခံစားတဲ့သဘောအတန်တစ်ခုကြားလိုက်လေခံစားတဲ့သဘောအနံ့တစ်ခုနားလိုက်လေခံစားတဲ့သဘောရာသာတစ်ခုစားလိုက်လေခံစားတဲ့သဘောအတွေ့တစ်ခုထိလိုက်လေခံစားတဲ့သဘောဓမ္မတစ်ခုသိလိုက်လေခံစားတဲ့သဘောယူရာလေခံစားတဲ့သဘောပောက်ထားလေခံစားတဲ့သဘောလှမ်းလိုက်တာလေးလေခံစားတဲ့သဘောချလိုက်တာလေးခံစားတဲ့သဘောထိုင်တာလေခံစားတဲ့သဘောအိပ်လိုက်တာလေခံစားတဲ့သဘောဤကိုယ်တော်တစ်ခုတည်းတည်သွားပါပြီဗျာအဲ့ဒီတော့မှမျက်စိတကနားတကနှာခေါင်းတကပါးစပ်တကကိုယ်တကမိမပဲယောက်ျားပဲခွေးပဲကြောင်ပဲမရှိတော့ဘူးမျက်စိကနေပြီးတော့ဟောမိစ္ဆာဒိဋ္ဌိပြုတ်ပြီးသမာဓိလေးဖြစ်နေတော့သီလသာသနာသမာဓိသာသနာပညာသာသနာသာသနာသုံးနဲ့တည်သွားတယ်ယရဏသုံးပါးလည်းရှိသွား
သီလသာသနာသမာဓိသာသနာပညာသာသနာသီလသာသနာကိုအထူးသဖြင့်လုပ်မနေရပါဘူးဘယ်လို့ရမလဲသီလသာသနာသမာဓိသာသနာပညာသာသနာသာသနာ300တည်သွားတယ်ဘာကြောင့်တည်သွားတယ်လဲတဲ့သာမြင်ညလက္ခဏာမြင်သွားပြီမျက်စိဘဝနေပြီးတော့အဋ္ဌသီလအဋ္ဌစိတ်အဋ္ဌပညာတဲ့သမာဝါယမသမာတတိသမာသမာဓိတဲ့ဘုရားဟောထားတယ်အဲအဋ္ဌစိတ်ဖြစ်လိုက်တဲ့ကဘာလဲတဲ့သမာဓိကိုအထိုးတည်းလှုပ်ထိန်နေရတဲ့သီလမျိုးမဟုတ်ဘူးအဋ္ဌသီလကအထိုးတည်းလှုပ်ထိန်အောင့်ထိန်ရတဲ့သီလမဟုတ်ဘူးမျက်စိဘောက်ကအောင့်ထိန်နေရတဲ့သီလမဟုတ်ဘူးနားဘောက်ကအောင့်ထိန်ရတဲ့သီလမဟုတ်ဘူးနှာခေါင်းဘောက်ကအောင့်ထိန်ရတဲ့သီလမဟုတ်ဘူးလျှာဘောက်ကအောင့်ထိန်ရတဲ့သီလမဟုတ်ဘူးမက်စိတ်ဖိုစိတ်ဆိုထားတာမဲ့ရထားတဲ့ပုံကအထိုးတည်းအောင့်ထိန်တဲ့သီလမဟုတ်အောင့်လုံးကြီးမဖြစ်ဘူးတချို့ကအောင့်လုံးကြီးတွေဖြစ်တယ်အဲဒီတော့အောင့်ထားရတယ်မျက်စိဘောက်ကနေပြီးအရိယာများအောင့်ရတယ်မဟုတ်ဘူးယရနာတီးနေလို့ဘယ်လိုယရနာတီးနေလဲတဲ့အဋ္ဌိစိတ်တာဖြစ်လို့အဋ္ဌိစိတ်တာဆိုတာဘာလဲတဲ့နာအိတ်လက္ခဏာသာမြင်ညလက္ခဏာမြင်နေလို့ပြစ္ဆုတ်ပန်တက်တယ်လေမပြောင်းမလွှဲတော့ဘူးအေကောဓမောတစ်ခုတည်းတည်တယ်မျက်စိရဲ့အဆင်းတစ်ခုပေါ်လာတယ်မပြောင်းတော့ဘူးခံစားတဲ့သဘောအသံတစ်ခုပေါ်လာတယ်မပြောင်းတော့ဘူးခံစားတဲ့သဘောအနတ်တစ်ခုပေါ်လာတယ်ခံစားတဲ့သဘောရာသာတစ်ခုစားလိုက်လက်ချိုးတဲ့ခြင်းနဲ့လို့မရှိတော့ဘူးခံစားတဲ့သဘောနာဖြစ်ပြဆုံးသွားအဲ့ဒါဘာလဲတဲ့အေကောဓမောတစ်ခုတည်းတည်အဋ္ဌိစိတ်တာဖြစ်တော့အဋ္ဌိသီလလုံပြီးသားတက္ကချက်ပေါ်ကအိန္ဒိယသံဝရသီလလုံပြီးသားအထိုးတည်းလှုပ်ပြီးထိနေရတဲ့သီလမျိုးမဟုတ်ဘူးဗျအဋ္ဌိသီလတဲ့အဋ္ဌိစိတ်တာအဋ္ဌိပညာတဲ့ဩအဋ္ဌိစိတ်တာဖြစ်လိုက်တဲ့တပြိုင်နဲ့အဋ္ဌိပညာပါဖြစ်တာဘယ်လိုပညာလဲဩမျက်စိကနေပြီးတော့ရာဂစိတ်လည်းမဖြစ်တော့ဘူးဒေါသစိတ်လည်းမဖြစ်တော့ဘူးမောဟစိတ်လည်းမဖြစ်တော့ဘူးငါဒါဒီမရှိတော့ငါမျက်စိပေါက်ကနေပြီးငါအပေတန္တရာအပေပြီးငါလွတ်ပြီးကျင်းစီငါလွတ်ပြီးဆိုရသည်နာပေါက်ကလည်းအတန်တစ်ခုကြားလိုက်တဲ့အချိန်ကငါအပေလေးပါမကြောက်တော့ဘူးနှာခေါင်းနဲ့အနားနဲ့ထိမှန်လိုက်တဲ့အချိန်ကငါအပေမကြတော့ဘူးလျှာနဲ့ရသနဲ့စားလိုက်တဲ့ကအပေမကြတော့ဘူးကိုယ်နဲ့အတွေ့နဲ့ထိမှန်လိုက်တဲ့ကအပေမကြတော့ဘူးမနှောနဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့ကအပေမကြတော့ဘူးဆိုတော့အဲ့ဒီလိုသိတာဗျအရိယာများဟာအဲ့ဒါဒီလိုအရိယာစိတ်တွေကိုအရိသီလအရိစိတ်တာအရိပညာသာသနာ300တည်နေတဲ့ပုဂ္ဂိုလ်စိတ်ကလေးဒီလိုဖြစ်နေတာပုရုဇဉ်ပုဂ္ဂိုလ်ကသိနိုင်သိကောင်းပါစိတ်ကစိတ်အဲ့ဒါအဲ့တော့ပုရုဇဉ်ပုဂ္ဂိုလ်ကသူလုံးကားလို့ထင်းနေလို့ပြောပါရောဗျာအဲ့တော့သာကိတ္တကတက္ကရာဓမ္မကြီးတွေအဲစိတ်တွေကိုမသိကောင်းဘူးနော်အဲ့ဒါအရိယာများသွားပြီးတော့အဲမောဋ္ဌာရီများပြောလိုက်ပြီးလေးပဲထောက်ပြီးတော့ငါသံလွင်မြက်ထဲဆင်းသွားမယ်ငါးတွေဖြစ်ကုန်မယ်ဘာကြောင့်လဲတဲ့ကိုယ်လည်းဘာမှမလုပ်ဘဲနဲ့မသိဘဲနဲ့များမပြောနဲ့ဝစီကိတာကံဒီပါတိမလုပ်နဲ့ဝစီဘေကတာကံဒီထိုက်ကုန်မယ်အဲ့တော့အခုလာရောက်တုံးရောက်ခါဟောအဋ္ဌသီလအဋ္ဌစိတ်တအဋ္ဌပညာသာသနာ300တည်ပါတယ်လို့ဘာကြောင့်သာသနာ300တည်လဲတဲ့ကဘာလာတန်းကျဲတဲ့ကအယူမအမမမိစ္ဆာဒိဋ္ဌိကြီးပြုတ်သွားမိမလည်းမမြင်ဘူးယောက်ျားလည်းမမြင်ဘူးမိစ္ဆာဒိဋ္ဌိပြုတ်သွားတော့သမာအတိလေးကျဲသမာမိစ္ဆာရဲ့သမာရဲ့အတ္တရဲ့အတ္တဒိဋ္ဌိတဲ့သမာဒိဋ္ဌိတဲ့ဒိဋ္ဌိကြီးပဲရှိတာကိုသိတာကဘာလဲတဲ့သမာပြစ္ဆုတ်ပါရှိတယ်ဟာမရှိတာကိုသိတာကမိစ္ဆာမိစ္ဆာဒိဋ္ဌိမရှိတော့ပါဘူးမျက်စိပေါက်ကလည်းနာဘောက်ကလည်းမရှိတော့ဘူးအဲ့ဒါကြောင့်မလို့ကြိုးစားအထုတ်ကြမယ်ဆိုလို့ရှိရင်တရားဓမ္မများယရနာ၃ပါးတည်ပါတယ်ဘယ်လိုယရနာလဲလောကုတ်တရားနယ်ကသီလသာသနာသမာဓိသာသနာပညာသာသနာဖယားကြိုင်နေတဲ့ဥစ္စာကတရား၆ပေါက်ကအာယုံကအာယုံ၆နဲ့တိုက်ခိုက်တိုင်းသီလသာသနာလည်းတည်ရမယ်သမာဓိသာသနာလည်းတည်ရမယ်ပညာသာသနာလည်းတည်ရမယ်ဒီလိုတည်မှအပေတကားပိတ်ကြမယ်ဒါကတသိမယ်ရှိသေးတယ်အဲခံစားတယ်ခံစားတယ်အဲ့ဒီလိုသိလိုက်တော့တကား6ပေါက်ကအာယုံကအာယုံ6နဲ့ဒါနံပြက်ပဲရှိသေးတယ်အာယုံကအာယုံ6နဲ့တိုက်ခိုက်တိုင်းတိုက်ခိုက်တိုင်းဖျားဟော်ထားတယ်ကာယသရီပထောင်ကာယနုပသနာဆိုတာအဲ့ဒီတော့တကား6ပေါက်ကအာယုံကအာယုံ6နဲ့တိုက်ခိုက်တိုင်းတိုက်ခိုက်တိုင်းနံအသင်းတစ်ခုပေါ်လာတယ်နံဤခံစားမှုသဘောလေးသိလိုက်တာကာယသရီပထောင်ခံစားတဲ့သဘောလေးအပြည့်သဘောလေးသိလိုက်တာကကာယနုပသနာအတန်နဲ့နားနဲ့ထိမှန်လိုက်တဲ့အချိန်ကအတန်ရုပ်ပေါ်ကိုခံစားတဲ့လက္ခဏာလေးသိလိုက်တာကာယသတိပဋ္ဌာန်ခံစားတဲ့သဘောလေးအဲချုပ်သွားတဲ့သဘောလေးသိလိုက်တာကကာယ ानु ပါဒနာအပြည့်သဘောလေးသိလျာနဲ့ရတာနဲ့တကား6ပေါက်ကအာယုံကအာယုံ6နဲ့တိုက်ခိုက်တိုင်းတိုက်ခိုက်တိုင်းကာယသတိပဋ္ဌာန်ကာယ ानु ပါဒနာဖြစ်ပြီအဲဘာကြောင့်ကာယသတိပဋ္ဌာန်ကာယ ानु ပါဒနာဖြစ်လဲတဲ့ပညာဖြစ်သွားပြီနာမျက်စိဘောက်ကလည်းအပေလေးပါဘယ်တော့မှမကြတော့ဘူးပညာဖြစ်တယ်။နားဘောက်ကလည်းပညာဖြစ်ပြီနှာခေါင်းဘောက်ကလည်းပညာဖြစ်တယ်။လျှာဘောက်ကလည်းပညာကိုယ်ဘောက်ကလည်းပညာမနှောကလည်းပညာအဲ့ဒီပညာဖြစ်သွားတော့
ဒါကြောင့်မလို့သောတာပန်များကငါအပေလေးပါးကြမဲ့စိတ်တွေငါမဖြစ်တော့ဘူးအကုသိုလ်စိတ်တွေအကျွမ်းမဲ့မက်ကသတ်လိုက်ပြီသမုတ်စေတာတဲ့သမုတ်စေတာဆိုတာအကျွမ်းမဲ့သတ်ပြီးမရှိတော့ဘူးအဲ့ဒါပါလေတဲ့သောတာပန်တို့ဤနာဤလက္ခဏာပြစ္ဆုတ်ပန်တဲ့တယ်လေခံစားတဲ့သဘောတစ်ခုတည်းတည်နေအဲ့ဒါဖလားသမာပါခေါ်တယ်သောတာပန်ညောရမဝင်နိုင်ဘူးအဖေညင်ရမဝင်နိုင်တယ်သရဂံလည်းမဝင်နိုင်ဘူး
တာလည်းပဲစိတ်တကနာလေးပဲဝင်နိုင်တယ်။ဘာကြောင့်လဲတဲ့အဘိညာမရတော့ဖရသမဘာဝင်တယ်။အဲ့တော့တချို့ကသောတာပန်နေအခုပုံကိုယ်လေးပုံကိုယ်လေးသောတာပန်လည်းမဖြစ်သေးပဲနဲ့ဖရသမဘာတည်းညောဒသမဘာတည်းဝင်တာများတယ်။အဘိညာလည်းမရပဲနဲ့။အဘိညာဆိုတော့မြေရှုမိုးပြန်တယ်။အဲ့တော့ဆရာမားရင်းနဲ့တွေ့ကြမှာဆိုလို့ကဲအခုတော်လဲတော်လောက်ပါဦးဦးစင်းအလုံသမားပြအပြောသမားမဟုတ်ဘူး။အဲ့တော့အလုံလုံးမှကြိုက်တယ်။အလုံမလုံတဲ့ပုံကိုယ်ကတော့ဒီမဲ့တန်လို့မြေကြီးကနေတယ်။သာလွန်မြေကြီးကနေလေရေတဲ့ဖင်ရှော့ဆင်းရပြန်ကိုချိုးကိုနေရောဗျာသာသနာကြီးနဲ့မှီပါလေသားနဲ့သာသနာကြောခိုင်းသွားပြီဆိုကိုချိုးနေရောအဲ့တော့ကိုပင်းကလာပြီးတော့သာကေတာတကာတော်မဒီသူများတဲ့သာအောင်ကိုလာပြီးတော့ဒီမှာပြနေတာအဲ့ဒါလှုပ်ရလှုပ်ကြမလှုပ်လို့ရှိရင်လည်းဦးစင်းကလက်မြောက်ပါပါပဲဗျာဒါတော့မတတ်နဲ့ကိုမမပိုင်ပဲကိုအဲ့တော့အခုလာရောက်တဲ့တကာတော်မဒီမနှုတ်တတ်ဒုံလဘရာခဲတော်တရားလူရဲလို့ဖြစ်ပါတယ်လို့မြတ်စွာဘုရားနဲ့သာသနာနောက်ပိတ်ဆုံးနဲ့ပြီးပါတယ်လို့ဓမ္မယရဏာတွေလည်းပွင့်လင်းပါတယ်လို့သုံးသုံးမလဲမှီပါတယ်လို့သုံးသုံးမလဲမှီပြီးတော့သမထဝိပဿနာတရားကျင့်ညာအထုတ်နိုင်ပြီးတော့မျက်စိတကားနားတကားနှာခေါင်းတကားဗဇတ်တကားကိုယ်တကားမနောတကားတကား6ပေါက်အာယုံကအာယုံ6နဲ့တိုက်ခိုက်တိုင်းတိုက်ခိုက်တိုင်းသီလသာသနာသမာဓိသာသနာပညာသာသနာသာသနာသုံးရတည်နိုင်ကြပါသည်သတည်း